ก็เลยบรรลุยับบ้างเมื่อนั้นเดินเดินเกี่ยวกันนี่ตอนนี้กูไหมอันนี้ลีนายกันยันนี่กูนายทีก้าแต่ยังหอจีนช่วงนั้นจีนอันนี้จีนยาวไปไปดูน่าเชิงไหมเชิงจีคนยังสอบจะไปได้ค่ะเดี๋ยวอีกเดี๋ยวมัดดิตีมันลดดอกไปเนี่ยมัดดิกองว่าไอ้เยอะแยะละเจ้าเยอะแยะพามาพามาแบบอีสิ่งที่กูชอบชอบเลยสิ่งที่กูชอบกูชอบเดี๋ยวนี้มันนี่แต่ตัวเราพิชิตเป็นพิชิตกูลงหมดผมพิชิตไปแล้วที่ได้เยอะแยะมากมูลค่ากันมันทำยากเอาไปแล้วยามากันเล
တဲ့ချိန်မှလို့တော့အဲ့ဒီချိန်မှာဘုရားသခင်မှန်မှန်လေးသားမှာခင်ဗျာလောဘမကြည့်နဲ့ရရမရကိုယ့်အလိုမဟုတ်ဘူးတာခင်ဗျာမှတ်ရမှာလို့ကအရှိနဲ့အတိနဲ့ကန့်အောင်တာမှတ်အဲဒီအောင်ပါလို့တော်လေးတော့ဟိုကစတာတရားတော့အသက်40ဆိုတော့မရှိဘူးဟောဆရာမလည်းမရှိထက်တော့မရေးမနဲ့တစ်ခက်ကိုလောဘဆွေးရကိုကိုချော့ချလိုက်ပြီးတော့မှသူမှတ်လိုက်တာဓာတ်ကိုဝင်သွားတာဓာတ်ကိုမြောက်ပြီးသွားအဲ့ဒီမှာမြောင်းပြလိုက်တော့ဘုန်းကြီးကပြောထားတယ်မြောင်းပြရင်ဖို့ဝင်စားအောင်ရလားမရလားဖို့ဝင်စားကြည့်အဲ့ဒီကိုမြောက်ကမြောင်းပြသွားတဲ့ဥစ္စာကြီးတကယ်မှန်သလားမှန်ဘူးလားမှန်ရင်မှန်ရင်ပေါ့လေမဆင်းတော့နဲ့ကရင်ဖြစ်ဖြစ်နဲ့မနဲ့ကရင်ကဖြတ်ဆိုမဆေးရောအရင်ဆုတ်သွားတာမှန်နေရင်မှန်ရင်နဲ့ဖြစ်ချင်းဖြစ်ချင်းတော့အမြင်နေရင်နဲ့ပင်နဲ့ဖြတ်ဆိုချုပ်သွားတာချုပ်သွားတော့ချုပ်ကိုချင်းလို့မညာကတိတာပေါ့ဆုံးမှန်းတိတာပေါ့ထုတ်တာကတော့မကြောက်ဘဲဆိုလက်လျှောက်တတိလောက်ပဲကြာပြိစာပြီးသွားပြီငင်းသွားပြီချုပ်ငင်းတဲ့အနေအေးလို့အညွှန်းရတွေးသွားပြီတွေးတော့ဟောတွေးသွားပြီကိုသိလိုက်မညာကသိဒါပေမဲ့တကယ်မှန်သလားမှန်မလို့အဲ့ဒီပြန်ညှက်ရအဲ့ဒီချုပ်သွားတဲ့ဥစ္စာကိုပြန်တကယ်ချုပ်သွားသလားပြန်ညှက်လိုက်ပြန်ညှက်တယ်ဖြစ်ဖြစ်ကိုပြန်တစ်ချက်ချင်းပြန်ကြည့်ပြန်ကြည့်ပြန်ညှက်လိုက်ပြန်ညှက်လိုက်တဲ့အခါမှာအဲ့ဒီအိမ်ပေါင်ပြန်တွေးတယ်ဟောချုပ်သွားတာပြန်တွေးတယ်ဟောပြန်တွေးပြီချုပ်သွားပြီပြန်တစ်ချက်ချင်းပြန်ပြီးတော့တမန်တမန်ပြန်ပြီးဖြစ်ဖြစ်ကိုပြန်တွေးတယ်ပြန်ညှက်လိုက်ပြန်တွေးတယ်အဲဒါလိုဒီချက်ကိုတွေးတွေ့လိုက်တခါကြာတော့ဒါဒီပုဂ္ဂိုလ်ကယောဂီပုဂ္ဂိုလ်ကသိညာသွားတာတကယ်မညာပုံညာမှန်မှန်ဆိုဖိုလ်ဝင်စားကြည့်တတ်တာအဲ့ဒီနိဗ္ဗာန်ကိုတိုးတော့ဒီခေတ်ဒီကာလကမလဲဆိုတာရှည်စွာဟိုတုန်းကဘုရားနဲ့ထက်ကကဲတို့တာရှည်စွာဖိုလ်ဝင်စားလို့မရတော့ဖိုလ်ကိုကြာကြာဝင်စားလို့မရတော့ဘူးဟိုဝင်စားလို့တော့ရတယ်တာရှည်မရနိုင်တော့အယောင်လဲဆိုရင်ဘင်းတို့စားသုံးတဲ့အစာအာဟာရကအစကဲ့ထူးခြားသောညံလို့ညံမြတ်နယ်ပဲကိုညှက်လိုက်တဲ့အခါမှာညှက်အားမကောင်းတော့ညှက်အားမကောင်းတော့ဘူးတွေ့တယ်ခဏလေးပဲတွေ့ပြီးတော့ပြန်ပြီးရိုးပဲပြန်ဖြစ်တော့ကိုပြန်ပြီးအားမကောင်းတော့တာရှည်သွားဖို့ဝင်စားလို့မရတော့ဘူးအဲသောတာပန်ဂရဂံတိအနာဂံညာတောင်မှပဲကိုဝင်စားတဲ့အခါမှာဒီရောဓာပထမဘက်ကိုဝင်စားတဲ့အခါမှာပြိပြီးတော့မလွယ်ဘူးဖြစ်အချိန်ငယ်ပါသွားချယဟန္တာကတော့အများကြီးဖြစ်မှာပေါ့နာဂံတော့အဆင်ဆိုရင်တော့မှဒီရောဓာပထမဘက်ကိုဝင်စားတဲ့အခါမှာတာရှည်သွားဝင်စားလို့သိနေရတော့မျက်မှောက်တော့ပြုတ်သွားတယ်ပြုတ်တယ်တကယ်လို့ဒီခေတ်မှာရောဓာပါလည်းရှိတယ်သက္ကရာကအနာဂံလည်းရှိတယ်ယဟန္တာလည်းရှိနေတာရှိရတယ်ဒါပေမဲ့ဖို့ဝိုင်းဆိုင်ကဖို့ဝင်စားညောရဖတ်တော့ဝင်စားတဲ့အခါမှာသိပြီးတာရှည်သွားဟိုတုန်းကကဲဆိုမရနိုင်ဘူး။ဒါလည်းတခါတို့ရင်းရခေါ်ခုနှစ်တိဝင်စားလို့ရတယ်။ရန်တာအနာကရန်တာဒီခက်မှာကြာတော့အဲ့တော့ဒီဝင်စားလို့မဖြစ်ဘူး။အဲ့ဒီဝင်စားရင်တောင်မှပဲသူကဝင်စားရင်ချုပ်ငိမ့်တဲ့သဘောအလုံးပြန်ထလာတဲ့အခါမှာသူက
သွန်အောင်နေသွားသူကျော်ရီတောင်မှပဲနာသူအဲ့လိုပေါ့ခန္ဓာကိုယ်ကြီးကအာမကောင်းတော့စားတဲ့အစာအာဟာရဓာတ်တွေကဒီဩဇာဓာတ်တွေကမပြည့်စုံတော့ဘူးပေါ့မှန်ပါဗျာဓာတုဗေဒပစ္စည်းတွေကအများကြီးဟိုဘုန်းကြီးတို့နောက်ဆုံးမှာမုံလာဥပြောမုံလာပင်စားတယ်မုံလာကဓာတုဗေဒပစ္စည်းပါမှာအတိရွေ့ဒီအာဓာတုဗေဒပစ္စည်းနဲ့စိုက်ပြိုးတဲ့အစားအစာမို့လို့တကယ်ကိုညှို့လိုက်တဲ့အခါမှာနိဗ္ဗာန်ဝင်စားတဲ့အခါမှာတာချီသာဝင်စားလို့များတယ်သူကဒီအစားအစာတွေကလောဘဒေါသမောဟကိုပဲမြဲတာလုံးဆော့ပြီးတယ်တကြွားစီတတ်တယ်ဟုတ်မကုသိုလ်စိတ်နဲ့ပတ်သက်ပြီးဆောင်ရုပ်စီတတ်တယ်ဒီအစားဒီခေအစားအစာတွေဉာဏ်လာနဲ့မကြည့်သိမဲနဲ့ကြည်ရတယ်ဟုတ်ဟုတ်လားဟိုနောက်ဆုံးမှာအတန်ငါးကအစနော်အသားတွေကအစစက်သားတွေကအစဝက်သားတွေကအစအကြည့်သိမဲ့ကြည်ရတယ်ဖြစ်တယ်ဖြစ်နေတာအဲ့ဒါဟိုဦးဟိုကျုပ်ဒီဘာတွေကအစပေါ့အဲ့ဒါလို့ဆိုတော့တရားအထုတ်တဲ့နေရာမှာဒီတက်တလက်စားရင်ပို့ပြီးတော့ဆိုတာပေါ့တက်တလက်စားတဲ့ပုဂ္ဂိုလ်စားကြတော့ပို့ပြီးတော့ဆိုသေးတယ်သိပြီးတော့မလွယ်တော့ဘူးဒီမဖို့နိဗ္ဗာန်ကိုညှက်ကိုင်းဖို့လို့သူသိမလဲဘူးသမထပိုင်းဆိုင်ရာတော့ကောင်းတက်တလက်စားပဲသမထလုပ်ထုတ်တဲ့ပုဂ္ဂိုလ်ကတော့အဆင်ပြေအင်းသမထယာနိကလမ်းနေကလည်းနည်းနည်းအကုန်သို့တော့ဝိပဿနာလုပ်ငန်းကြတော့ပြက်လို့မလဲဖြစ်တော့အရေးကြီးတာကတော့ဒီခေတ္တကာလဟာအရိယာခက်မမဝိမုတ်တိယုကခက်အဲ့တော့ဝိမုတ်တိယုကခက်ကြီးရ၅ခက်ရှိတယ်နံပါတ်၁ကဝိမုတ်တိယုကခက်ဟိုရင်ဘုန်းကြီးတို့ဟိုရင်မှာကြတော့သတ်မှတ်ထားတာတော့မြတ်စွာဘုရားကခက်ကြီး၅ခက်သတ်မှတ်တာဝိမုတ်တိယုကခက်ရယ်သမထယုကခက်ရယ်သုတယုကခက်ရယ်သီလယုကခက်ရယ်ဈာနယုကခေတ္တခေတ္တ900 900တမလိုက်တာပထမ2500ဆိုခုံသွားပြီဒုတိယ2500ပြန်ပြီးတော့ဆရတဲ့အခါဟိုဝိမုတိယုကခေတ္တပြန်ဆရဝိမုတိယုကခေတ္တပြန်ဆရတော့ဝိမုတိယုကခေတ္တပထမခက်ကစုတ်ခေတ္တသွားတဲ့အခါကျတော့တခက်တခက်မှာ900ပြန်100စီတမလိုက်တဲ့အခါမှာပထမ100စီဥက္ကဋ္ဌဒီ100တွင်မှာလူတွေက100စီတခက်ရကြအောင်တရားလွန်သွားလို့ရှိရင်သမထကလွန်မှုသွားလိမ့်မယ်သုတ္တယုကကလွန်မှုသွားလိမ့်မယ်မှန်ပါဗျာသမထယုကကသုတ္တသီလယုကဒီလောက်ဖြစ်သွားမယ်ဆိုတော့ဒီနှစ်ပေါင်းတရားကိုအခုဘုန်းကြီးတို့တကယ်အလုပ်လုပ်လို့ရတယ်နဲ့ပုံအချင်းတီနှစ်ပေါင်း40ကျော်လောက်ရှိတယ်ဘုရားတွေက2550နဲ့၄ခုဖြစ်သွားပြီမှန်ပါနော်၄ခုဆိုနောက်ထပ်40ကျော်လောက်ပြီပါအဲ့42 40ကျော်သွင်းမှာတော့တကယ်အလုပ်လုပ်လို့ဆရာကောင်းသမားကောင်းနဲ့ပြေးသွားမယ်ဆိုရင်တော့ဒီပုဂ္ဂိုလ်ရအနည်းဆုံးပတ္တပတ္တကံလောက်တော့ပြေးကြဖို့ဖြစ်ပါမှာဗျာပြေးကြဖို့ဖြစ်နေအနာဂတ်ယဟန္တာမဖြစ်နိုင်ရင်လည်းပဲပတ္တပတ္တကံလောက်တော့မဖြစ်နိုင်အနည်းဆုံးတော့အပေတကားတော့ပြေးတာပဲပေတကားပြေးတဲ့တရားတွေရရှိနေတဲ့ခကောင်းပေါ့ခကောင်းကာလကောင်းပါမှာဗျာအဲ့တော့ဘုန်းကြီးတို့လက်တွေ့ယောဂီတွေကိုစီမာလာအားထုတ်တဲ့ပုဂ္ဂိုလ်တွေအချို့တို့ယောဂီတွေတကယ်ကိုပြေးသွားစိတ်ထဲမှာဘဝတသက်တာမှာမိသည့်အရာနဲ့မှနှိုက်ဆလို့မရတဲ့အရာတော့ခံစားသွားတာမှန်ပါဗျာပတ်သွားလာအဲ့ဒီကမကြီးတော့ခေမချူလာစင်ကဘဝလေးမှန်ပါဗျာအဲ့ဒီကမကြီးလည်းလက်ခံစားရမှန်ပါဗျာခံစားရဘုန်းကြီးတို့မင်းရပုံဆက်တော့သူရတရားလေးအတွေ့အကြုံလေးကို6ချင်းဒီလုံးကဟိုမှနေတော့ဘုန်းကြီးနဲ့ပြိတ္တတွေများတော့သူက6ချင်းမများတော့မရနဲ့မရနိုင်ဘူးမှန်ပါဗျာအဲဒီမှာရဘုံရဲ့ဒီလိုဒီတော့အတွေ့အကြုံလေး6ချင်းလို့သင်ပြခြင်းလို့ပါဆရာတော်ကြီးတပါးကိုတော့သင်ပြခြင်းဆရာတော်ကြီးသာလိခေါ်တယ်ဆရာကြီးနေတာကြာဝတာမလို့တရားဆိုတာကအလေးကျင့်နေအားကောင်းလာတဲ့တစ်စီစီမှဆရာသမားများရဲ့စွန်အားရဲ့ကိုယ့်ရဲ့ကြည့်ရင်ဆရဏရယ်ဆရဏနဲ့ဝိဇ္ဇာတလေးတွေကိုပေါင်းစည်းတဲ့အခါမှာငုံလေးပဲတထိုင်ထဲမှာလည်းကြီးမြောက်သွားတာမှန်ပါဗျာအလေးကျင့်နေတဲ့အားကောင်းနေဖို့လို့မှန်ပါဗျာအေးမှတ်ချင်းလည်းမှတ်မမှတ်ချင်းလည်းမှတ်ပြင်းရင်လည်းမှတ်ပျော်လည်းမှတ်မလို့ကောင်းလည်းမှတ်မကောင်းလည်းမှတ်တရားဆိုတာအများသာတရားသတ်မှတ်ရမှန်ပါအာဒီနေ့ပြင်းတယ်မှတ်မှတ်ချင်းတော့ဘူးဆိုရင်မရဘူးမှန်ပါတရားကပြင်းရင်လည်းမှတ်တာမှတ်ချိန်ကိုဝင်ပြောင်းမှတ်အလေးကျင့်နေအားကောင်းလာတဲ့အခါမှာတရားကဆောင်းလေးတရားတွေတိုးတက်မှုရှိတယ်
ရှိလာတဲ့အခါမှာနောက်ဆုံးကတခက်သာသမာမြန်ဟောတဲ့တရားနဲ့ခန္ဓာနဲ့တိုက်ပြီးတိုက်လို့တရားနာရင်တရားတွေထက်သန်ပြီးတော့သဒ္ဒါနဲ့ပညာတက်မှာအဲ့တော့ညှက်ကိုင်းပြီးတော့ပယ်သောအခါမှာသံဃာတစ်ချောင်းလုံးမှာမေးလို့မရတော့စွန်အားကိုခံစားတော့မှန်ပါဗျာဘယ်လိုလဲအရင်တော့ဆိုရင်အားကြီးပါရိတ်တာတွေမှာတော့နှစ်လသုံးလအဲ့လိုပဲနေတယ်ဒါမှမဟုတ်လည်းအချီရောက်ပေါ့ဒါသူ့ဆရာနဲ့သူ့တကာဆိုတာရှိသေးတယ်မှန်ပါဗျာသူ့တာဝကနဲ့သူ့နဲ့ဆရာနဲ့မှန်ပါအဲ့ဆိုဘုရားရှင်ဒီသူ့ဘကိုသူ့ဘတရဟန်းကြီးကိုနောက်ဆုံးခေါ်တဲ့နေရာအဲ့ဆိုဘုရားတဲ့ပရိနိဗ္ဗာန်စံသောခေါင်းငယ်မှာရှိရတယ်ထင်နေပါသလားဘုရားမထင်နိုင်ဘူးရှင်ဘုရားဟောတဲ့တရားအရှင်ဘုရားပြိဋိဘာန်ပျောက်သွားတာမပျောက်ဘူးဘုရားနဲ့သူဆရာနဲ့သူတကတွေ့ကြပြီမင်းမှန်ပါဗျာပါရမီဖြည့်ပြည့်ပြီအတိတ်ဘဝတစ်ခုဘဝတန်တာမှာကုသိုလ်ကောင်းမှုတွေအတူတူပြည့်ပြည့်လေးရှိခဲ့ဆူတောင်းပါတယ်အရှင်ဘုရားတို့ကရှေ့ကရောက်လို့တရားတည်လို့ရရင်အရှင်ဘုရားတို့ဟောတဲ့တရားကိုနိုင်ယူမှတား၍တပည့်ရတို့လည်းမြတ်မောပြုရပါလိမ့်မယ်ဆူတောင်းပဲကုသိုလ်ပြုပဲမှန်ပါဗျာအဲဒါလို့ကုသိုလ်ပြုပဲတရားဘလောက်ပဲဝေးဝေးဘလောက်ပဲချီချီတန်တရာကြီးပင်လဲကြီးသမုဒ္ဒရာရှားနာပညာတော်လဲအဲ့ဒီအာရလိုက်ကြချက်ချင်းဝဲသူ့ဥမာပဲတိရဒမသောကံမင်းကြီးနဲ့သူ့မနတ်သားမင်းကြီးတို့မှန်ပါဗျာတိရဒမသောကံမင်းကြီးလူမကြီးဘွားတော်တော်လေးရှိခဲ့တာမှန်ပါဗျာမေဆရီဒီကိုကိုွယ်ပြီးနေလာခဲ့မှန်ပါဗျာဒါမဲ့သာမလီငယ်လေးခုနှစ်နှစ်သက်သာမလီကနိုင်ရင်ပြဖြတ်သွားတဲ့အခါစာပုံကြီးဖြတ်ဟာဒီပုဂ္ဂိုလ်သန္တာမှာတကယ်ထူးခြားချက်ရှိမယ်မှန်ပါဗျာချင်းတော့ပြင်ပြီးတော့ဆရာတင်တယ်အရှင်ကြီးကတင်းတင်းလဲရောက်ပတ်တော့နေရမှာဒိုင်းတော့တော့ပါဆိုဘယင်ထိုင်တဲ့နေရမှာရာဇပင်မှာတော့ထိုင်သူတကြီးတဲ့ပုံကမရှိဘူးခုနှစ်နှစ်သားလေးမှန်ပါဗျာဟောငါဆရာတင်ထိုင်တဲ့ပုံကအဲ့ဒီကသူရှင်းရှင်းပဲဗုဒ္ဓဆုမတွေဟောတဲ့ကောင်အဲ့ဒီတော့မှသူဘဝသာသနာတော်ရဲ့အနှစ်ကိုသိသွားတာပဲမှန်ပါဗျာညာလဲသွားချမှန်ပါအဲ့ဒီလိုပဲအရှင်တော်ကဘလောက်ပဲမိုင်းမိုင်းနေပြီးညာတော့လဲပဲဆရာတကတွေ့သွားတဲ့ခါမှာဒီတရားကြီးအာယူခွင့်ရတဲ့ခါတိုင်းဆိုအိုးတရားဆိုဒီလိုပါလားတရားရတာကဒီလိုပဲကိုတွေ့သွားတာမိသီးပုဂ္ဂိုလ်ကဆုံးဖြတ်ချက်ဆရာချတရားမလို့တော့မှန်ပါဗျာကိုယ်တိုင်ဆရဏကိုယ့်ရဲ့ဆရဏနဲ့အတိညာဝိဇ္ဇာနဲ့လည်းပေါင်းလိုက်တဲ့ခါဝိဇ္ဇာဆရဏတာမနာဆိုခြင်းကြောင့်အတိညာနဲ့အကျင့်နဲ့ပေါင်းစည်းလိုက်တဲ့ခါတိုင်းဆိုအမှန်ဖြစ်တဲ့အပွင့်တဲ့ဓမ္မတက်ကဖြစ်သွားတာမှန်ပါဗျာဖြေရသွားတာပေါ့လေမှန်ပါခန္ဓာနဲ့အတိုက်တက်ရဲ့ခန္ဓာတော့လက်တွေ့ကိုယ်တိုင်ကိုယ်ရကျင့်ကြံပွားများအားထုတ်တဲ့အခန္ဓာမှန်ပါဘုရားဆရာသမားဘုရားရှင်အဆုံးအမဖြစ်တဲ့စွမ်းအားလေးကိုပို့ပေးတဲ့ဆရာသမားရဲ့အဆုံးအမနဲ့တိုက်တဲ့အခါမှန်ပါတိုင်းဆိုအပွင့်တဲ့ဓမ္မတက်ကိုခံစားသွားတာမှန်ပါဘုရားအဲ့ဒါကိုခံစားခြင်းသည်ဘုံကြီးတိုင်းမဟုတ်ဘူးယဟန်တော်တိုင်းလည်းမဟုတ်ဘူးလူတိုင်းလည်းမဟုတ်ဘူးအကြောင်းသက်အကျိုးသက်ရှိတဲ့ပုဂ္ဂိုလ်နဲ့ပြည့်ပါကြမှန်ပါဘုရားသာဝကနဲ့တူမှန်ပါဘုရားသာဝကနဲ့မှန်ပါဥပါလေးတစ်ခုအဆောဘုရားလက်ထက်ကဘုရားဂေါရမီပါဝင်ဘိက္ခုနီမှာ900မှန်ပါဗျာရှင်သာရိပုတ္တရာတို့ရှင်မောကလန်တို့အရှင်မကတ္တပါတို့တရားတွေဟောကြတာပဲအပါ30လောက်ကိုဟောပြီးမှန်ပါသူတို့ကဘာမှပုထုဇဉ်ပဲရှိနေပုထုဇဉ်ပဲကြံသေးတယ်ဒီလဝန္တာပုဂ္ဂိုလ်ပဲရှိမှန်ပါဗျာဒါပေမဲ့အနန္တကမထေရအလှည့်ကြတဲ့အခါကျတော့ရှင်အနန္တကမထေရပြီးဟောပေးမှာအရှင်အနန္တခေါ်ဆိုဘုရားခေါ်ဆိုပြီးချင်းကဲအနန္တကသွားပြီးတရားဟောသူရောက်လာကြတဲ့ကောသူတံကဘိက္ခုနီမတွေကနှမတို့တဲ့ငါသိလို့တရားဟောမယ်မှန်ရင်မှန်တယ်လို့ဖြစ်မှားရင်မှားလို့ဖြစ်မှန်ပါဗျအဲ့တလို့စကလုံးလေးကန့်လိုက်ကြဲကွာခြွင်လန်းသွားချမှန်ပါသူတို့ပြုတ်ပက်ကိုမှန်ပါဗျဟိုးဟာရှိရှိဘဝတစ်ခုမှသူတို့ဟာတကက်ညီကောင်မောင်နှမကဲတို့မိသားစုအတိုင်းဝဲမှာကြွန်သူကြီးဖြစ်နေသူကခန္ဓာကမထီကရှိခဲ့မှန်ပါဗျအဲ့ဒါသူနောက်ထပ်မျိုးသမီး900တို့ဟာကြွန်သူကြီးရဲ့ဇနီးမယားတွေကြွန်သူကြီးရဲ့တငယ်ချင်းရဲ့ဇနီးမယားတွေဖြစ်ခဲ့မှန်ပါဗျအဲ့ဒါတွေအတိတ်အဲ့ဒီဘဝတော့ပြစ္ဆကဗုဒ္ဓအချင်းများ900တို့ကိုတယောက်တိန်တိန်ဒီသူကခွဲဝါခွဲနှမ်းချပြီးတော့ကုသိုလ်ပြုပဲ့မှန်ပါဗျတရားနာဘက်တွေပေါ့မှန်ပါဗျအဲ့ဒါလို့လေအဲ့ဒီကုသိုလ်တတ္တရာရှိတဲ့ခင်ပါရမီပြည့်ဖြစ်ဖက်တွေအဲ့တော့နောက်ဆုံးမှတွေ့တဲ့ကရှင်နန္ဒကမတိဟောလိုက်တဲ့တရားကိုနားလိုက်တဲ့အချိန်မှာပထမတစ်ချိန်နားတယ်သောတာပန်ဒီဝါမှန်ပါရှင်ကပြန်သွားအစွာဘုရားကိုဝိရဒကောင်းနေမဲ့သွားချောက်တယ်။အစွာဘုရားတဲ့။ဘိက္ခုနီမ900တော့အကုန်လုံးအရိယာဖြစ်ကုန်ရပြီ။သောတာပန်ဒီဝါရပြီ။မှန်ပါ။ဏေကမထီအလွန်တော်ပါတယ်ဗျာ။ဘုရားကဏေကမနဲ့ပြန်သွားဟောအောင်။ဒုတိယနေ့မှာတဂရကံဖြစ်။တတိယနေ့မှာအနာကံဖြစ်တယ်။သတိနေ့မှာယဟန္တာတွေအကုန်လုံးယဟန္တာဖြစ်ကုန်။မှန်ပါဗျာ။ဒီကဗျာအရှင်အနန္ဒကချောက်ထားတယ်မြတ်စွာဘုရား။ဒီဘိက္ခုနီမတွေကဘာလို့တရားရ?ဒီလိုဖြစ်သွားကြလား?ဒီကိုယ်တော်နဲ့
ဟောမှာအိုးမင်းတို့တိတာမှာမဟုတ်အာနန္ဒာတဲ့သူကပါရမီဖြည့်ပဲရှိရဲ့ဆက်မှန်ပါအတိတ်ကကုသိုလ်ကံပြုတ်မှုတဲ့ပုံကိုယ်တွေရနောက်ဆုံးပစ္စည်းမဝိပါဖြစ်တဲ့ကစုံစည်းပြီးတော့ဒီတရားကို तू ဟောမှာတရားရမှာကွာငါတာဝကမဟုတ်သူ့တာဝကမှန်ပါဗျာဖယားတာဝကမဟုတ်ဘူးဟုတ်လားအရှင်မောကလတာဝကအရှင်အာနန္ဒာတာဝကမှန်ပါဗျာအရှင်မကတ္တဝကသူ့တာဝကနဲ့သူရှိတာပါမှန်ပါပြီးတော့ဘုဒ္ဓမာမထေလေးဟာရှင်သာရိပုတ္တရာဝါရင်းတော်လာလို့တရားဟောတာဘာမှဖြစ်မလာဘူးမမဗျာတရားစီသွားဖို့လေတမက်ဆောင်ဗျာပြီးတော့တော်တော်သူ့တရားဟောပြပါပြီတပြီးတော့မထိုက်တာကိုထင်ပါတယ်ဤกว่าညဏ်ဤလာခေါ်မမမနေ့ပိုင်းသွားဖို့တယ်ဘုရားကနေ့လယ်ပိုင်းမှာဟိုသူ့ဘောရေခါကြီးတခါမှနားမှာသွားပြီးတော့နေခိုင်းအဲ့ဒါဘုရမကြာပွင့်နေဂျားထဲမှာအဲ့ဒါကြာပွင့်တဲ့ဘက်ကိုဘုရားကျန်လှမ်းပြီးဖန်ဆင်းပြီးတော့အလောလှပါလေကြာပွင့်ကြီးကိုကဲမင်းအဲ့ဒါကြီးပြီးတော့မတရားမှအဲ့ဒါကြီးပြီးမှကြောင်ဝင်လှလိုက်တာအော်စီယာသူစီသူကရှူရင်းတယ်ဆိုတော့အလှကြိုက်တော့မမဖေအလှကြိုက်တယ်ဘရုံမကြောင်ဝင်ကြီးကြိထားလိုက်တာအာအော်သိပြီးတော့တဖြည်းဖြည်းပွင့်ပွင့်ပြီးတော့ဝှက်ချင်သူကပွင့်ချက်လေးတာတဲ့ဖက်ကလေးပြုတ်ကြတယ်တပတ်ချင်းတပတ်ချင်းပြုတ်ကြလာတာကအာပြုတ်ကြကုန်မှာပေါ့လားအဲ့ဒါတာဝေကတွေထိတ်တာဖြစ်ပြီးတော့ဘုရားကနှမ်းပြီးတော့ခေတ္တသိခန္ဓာကိုပြန်ကြည့်သိခန္ဓာယုံနာတမသင်္ခါရတရားတွေမှာဒီလိုပဲအမြဲမြန်စက်ကန်နဲ့စက်ကန်နဲ့ဖြစ်ပြီးပစ္စည်းနေတယ်ခေတ္တပြန်ကြည့်တဲ့ဆန်းမှာပြန်ကြည့်တဲ့ဆန်းမှာပြန်ကြည့်တဲ့ကျင်းရဲ့ဖြတ်သူတော်တော်ပါတော်ရကအနာကလေးမိလေးပေါ်ဆိုရဟန္တာဖြစ်ပါမှန်ပါဗျာဟုတ်ကဲ့လားဒါကြောင့်အဲ့ဒါပါလေဖယားတော်ကလက်စွာဖယားရှင်ကသူ့ရဲ့ဇာတ်အားလျော်သောကြည့်တော့နှမ်းဟောလိုက်တဲ့အတွက်ကြောင့်ရှင်းရှင်းပဲအနေငယ်တော့အရှင်လေးမှရဟန္တာဖြစ်ပါရှင်မှန်ပါဗျာနော်အဲ့ဒါလိုပဲသူ့နဲ့ထိုက်တိုက်တန်တာလေးပေါ်လေအချိန်ကြက်တဲ့ကသူ့အရှင်နဲ့သူ့နေရာလေးကမှန်ပါပြေးခါကြတာပါဤတာကတော့ဘုရားဒီရှင်ကတကယ်တရားရရနိုင်တယ်ခက်ကောင်ခက်ကာလာကြီးဖြစ်နေမှန်ပါဗျာတို့တော့အဓိကနံပါတ်တဲ့ဆရာသမားလေးတည်ရည်မှန်ပါဗျာဘုရားကတော့ရထဘုရားညာနာယတ္တရာပရိယတိတ္တပေါ်တဲ့ဟုတ်တိုင်းမှာဆိုညွန်ပြနိုင်တော့ဆရာကောင်းသမားကောင်းတော့လိုအပ်တယ်မှန်ပါအဲ့ဒီဆရာကောင်းသမားကောင်းနဲ့တွေ့လို့ချင်းနံပါတ်နဲ့တရားနာပါမှန်ပါဗျာနာပြီးလို့ချင်းနှလုံးသွင်းမှန်မှန်လေးနဲ့လည်းပြန်နှလုံးသွင်းမှန်ပါအောင်မှန်ပါဗျာပြီးတော့မှလက်တွေ့အားထုတ်ပါအင်္ဂါ၄ချက်ကိုဟောပြီးမှန်ပါတွေ့အောင်ခြားပါနဲ့တွေးပြီးရင်တရားနာပါလေ။နာတဲ့တရားကိုလက်တွေနှလုံးသွင်းမှအောင်နှလုံးသွင်းအောင်။အမှန်မှန်လေးနှလုံးသွင်းပါလေ။အမှန်လားအမှန်လားခန္ဓာမှာရှိလားမရှိတဲ့တရားလား။တရားဆိုတာကခန္ဓာမှာရှိတဲ့တရားကိုဟောတာကို။မှန်ပါဗျာ။မရှိတဲ့တရားကိုဟောတာကို။ဘုရားကခုခန္ဓာကိုကြည့်ပြီးတော့ဟောနေရင်ခန္ဓာကမှရုပ်ရဝေဒနာရသင်ညာသင်္ခါရဝေခန္ဓာ၅ပါး။ခန္ဓာ၅ပါးလို့ဒီတစ်ခုပဲထောက်ထောက်ခြုံလို့ပဲကြည့်ကြည့်ပဲချင်းအမြဲတမ်းပြည့်စည်နေတာပဲ။မြဲတာဖောက်ရံပြည့်စည်နေတာပဲ။အပြည့်စည်တဲ့ဘောလေးကိုကြည့်ပြီးတော့ဟောနေချင်း။ဟောနေချင်းကြောင့်နာလည်းပုတ်ကွာလည်းခန္ဓာ၅ပါးအတူတူပဲခန္ဓာချင်းသူတဲ့ခါကျတော့ဘုန်းကြီးခန္ဓာကြီးဟောနေတော့ဒကာရမကြီးကလည်းကွာအိုးဒုက္ခန္ဓာဟောနေပါလားဒုက္ခန္ဓာကြီးဟောနေပါလားအိုးတကယ်ကိုအမြင့်မဲ့တရားစားဟောပြန်ပစ္စည်းနေပါပေါ့လားလို့အမြင့်မြင့်နဲ့ဒါလေးကြီးကြီးနဲ့ဆုံရောက်ပါလားမှန်ပါခန္ဓာဆုံတွေ့ပါလားနိဗ္ဗာန်ဆိုတာခန္ဓာဆုံမှရှိတာပေါ့မှန်ပါဗျာခန္ဓာမှရှိတာကဒုက္ခသစ္စာပဲရှိတာနိဗ္ဗာန်ဆိုတာကဒုက္ခသစ္စာနိရောဓသစ္စာဖြစ်ဖြစ်မှုတရားကခန္ဓာကိုဒုက္ခသစ္စာပဲမဖြစ်မဖြစ်တဲ့တရားကနိရောဓသစ္စာနိဗ္ဗာန်အဲ့ဖြစ်ဖြစ်တဲ့ခန္ဓာနဲ့မဖြစ်မဖြစ်တဲ့နိရောဓသစ္စာနဲ့ခြားတယ်မှာမက်ကသစ္စာလေးဟာအမြဲတမ်းအပမရာသတိတန်တရားကိုပွားနေမယ်ဆိုတဲ့ချင်းချင်းမှာသမင်းရှိရင်လည်းပဲတရားကြည်သွားရတာမှန်ပါဗျာတရားဆိုတာအလုံငန်းလေးလုံနေရင်လုံမယ်မမျောလိမ့်မယ်အိုးတရားဆိုဒီလိုပါလားလုံသတိနဲ့ထားပြီးလုံရင်လည်းမလုံရုံနဲ့ဘူးနေစဉ်အားထုတ်ဖို့လိုတာပါမှန်ပါဗျာတနည်းပဲတစ်ခုကင်နေတယ်ကင်လှမ်းနေတဲ့အူကားလေဩအူကားလေလူရတဲ့ပါငြိမ်းမနေပဲနဲ့အိုးဒီပြောင်းလဲသွားပါပေါ့လားဒီကရငြိမ်ပြီးတော့နေရမယ်အမှငြိမ်နေလို့ရှိရင်နေဆက်ဖြစ်နေမငြိမ်မဲ့တဖြည်းဖြည်းရိတ်ခနဲ့ရိတ်ခနဲ့ရိတ်ခနဲ့ဖြစ်လိုက်ပြည့်လိုက်သဘောတည်းမြင်နေတယ်။အော်ဒါနဲ့ယူလာတာလေတီးအော်ဖြစ်ဖြစ်နေတဲ့သဘောတည်းပါလား။ကြည်နေကြည်နေတဲ့ခန္ဓာနဲ့ညာနဲ့တွဲပြီးတော့ကြည်နေဖြစ်ဖြစ်တဲ့ပဲ။အဲ့ဒါကင်နေနေပဲတခြားလေးမှာတိုင်းဆိုဒီတခြားမှာတရားကိန်းသွားတယ်။မမဗျာရေးကြည့်တာကတတိနဲ့ညာပေါ့။မမဗျာအပ္ပမရာဆိုတဲ့တတိလေးနဲ့တမာတတိမေခင်ကိုညာလေးနဲ့တွဲလိုက်မယ်ဆိုရင်တမာဒိဋ္ဌိတမာသင်္ကပ္ပဆိုတဲ့ပညာမေခင်နှစ်ပါးနဲ့မမအပ္ပနာတတိရဲ့ဝရိယရဲ့တမာတိဆိုတဲ့တမာတိမေခင်သုံးပါးနဲ့ပညာမေခင်နှစ်ပါးတွဲလိုက်လို့ရှိမမဗျာစက်တဲ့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 အမြဲတမ်းတွဲသွားမယ်ခြေစိတ်နဲ့နှောက်စိတ်နဲ့တွဲလို့တွဲလို့မှတ်စိတ်နဲ့အာယုံနဲ့တမတ်ချင်းတမတ်ချင်းတမတ်ချင်းထိုင်နေအချင်းရန်နေတဲ့အချင်းတွားတဲ့အချင်းဘယ်အချင်းမဆိုမမဆက်ဆက်မှုရှိသွားတဲ့ကတင်းနေတဲ့ချင်းချင်းလေးမှာခိုင်းနေဖြစ်သွားတယ်မမဗျာချက်ဆိုရင်မျိုးပြီးသွားတယ်မမဗျာဒီတာအချိန်တော့ယူရမယ်ပေါ့ဟုတ်ပါမှတ်ကောင်းလဲမှတ်မှတ်ကောင်းလဲမှတ်ပြင်လဲမှတ်ပြောလဲမှတ်မှတ်ချင်းပြင်းမှတ်ချင်းဒီဖြစ်မှတ်ချင်းဒီဖြစ်ဖြစ်ဟိုဒရဇတ်တာမှတ်နေအောင်ကြိုးစားအဲ့ဒါလိုအလေးကျင့်နေများရင်တရားကအလေးကျင့်ပါများကိုအရေးကြီးတယ်အလေးကျင့်များမှတရားကဆွမ်းအားတွေပြေသွားတာမှန်ပါဗျာအလေးကျင့်မရှိတော့တရားကတော့
အခုရှင်းတယ်ကိုရှင်းတရားရမဟုတ်ဘူးစူးစမ်းရတယ်ဘုရားလက်ထက်ကတောင်းမှာပါတချို့ပုဂ္ဂိုလ်တွေဆိုရင်နှစ်ပေါင်း20 30စူးစမ်းမှန်ပါဟောအရှင်ပေါ်ကြည့်လာတော့နှစ်ပေါင်း30ကျားပြိတ္တကတော့အာဟုံဆောင်တဲ့ပုဂ္ဂိုလ်တောင်းမှာနှစ်ပေါင်း30ကျားမှန်ပါနော်ညာကြီးပဲအရှင်ပေါ်ကြည့်လာတော့အရှင်သီဝမထေရမြတ်ကြီးတို့နော်အာငါတို့ပြိတ္တပြိတ္တဆိုအာဟုံဆောင်တဲ့ဘုရားတနေ့နေ့ဆိုတလတဲနေဆိုပြီးမှာပဲအာတရေကမနေမနေရမရနေရမသုံးရမရတလမရအဲ့လိုကြာကြီးပေါ့မာနာလေးတွေခံနေကြတာမမသူတော့ရတော့ရမှာပဲမမဘာလို့အဲ့ဒါဇွဲလို့မမဇွဲရှိဖို့လို့ပါတယ်လုံလာဝရိယဇွဲလေးတွေဒါတကယ်ကောင်းကောင်းလာမယ်ဆိုရင်ဒီပုဂ္ဂိုလ်ဟာတချင်ချင်းလေးမှာဖြစ်သွားမှာပေါ့မမဖေစိတ်ရှိဖို့လို့တက်မမဒီအလုပ်လုပ်တဲ့နေရာမှာစိတ်ရှိဖို့လို့လဲဇွဲရှိဖို့လို့မမဖေတိခံကြီးပေါ့အများကဆောင်ပေးမမဖေမနေ့ကရဟန္တာကမတည်းရောက်လာမရှိတော့စိတ်တို့နားလို့អော်လိုက်ရတာအေးဗျာခင်ဗျားတို့ကတရားထိုင်ခိုင်းမှာတရားမှမထိုင်ပဲဟုတ်လားအဲဒီကရဟန္တာကမလေးတရားသူကအဲရှိတော့မှជីပေါင်းဖြစ်အဲ့ဒါជីပေါင်းဖြစ်တဲ့ဝိညာဉ်ကိုစိတ်ထိုးတဲ့အခါမှာထိုးတဲ့ဆေးကနှာခေါင်းတော့ဟွာစိတ်ထိုးတဲ့အသုံးနှစ်ချင်းသုံးချင်းထိုးရတော့အဲ့ဒါသူကမခံနိုင်ဖြစ်မခံနိုင်တော့အဲ့ဒါကိုအထအော်လာအထက်ကအောက်ကအကုန်ကြားရတယ်သူဟောတာသူကမှန်ပါဘူးအားရွယ်တင်ပြတပြီးអော်လိုက်ရတာဘုန်းကြီးရင်မြန်မာဘာလို့អော်ရတော့တရားသမားဆိုတာဘုန်းကြီးတို့နဲ့ခင်ဗျားတို့နေဆက်နေတို့ရဲ့ယဟန်တကမလည်းဖြစ်တဲ့သိက္ခာထက်ထားတဲ့ဒီဝေဒနာကိုသိခံဖို့အတွက်ဒီတရားမှတ်တာပေါ်လာတဲ့ဝေဒနာလေးတွေကိုသိခံနိုင်ဖို့အတွက်တရားမှတ်တာမှန်ပါဗျာကျူတင်ပြီးတရားမှတ်ထားတဲ့အခါလောကဓာတ်ကိုဒိုင်းလေးဝင်လာတဲ့အခါမှာဩဘုန်းကြီးတို့ဟောတဲ့တရားဒါကိုပြောတာပါလားချစ်ချင်းပဲသတိနဲ့ကပ်ပြီးမိုက်မယ်ပေါ်လာတဲ့ဝေနာလေးကိုတိခံအိုးဝေနာကိုမတွေ့ပဲဝေနာရဲ့ဖြစ်ချင်းဖြစ်ချင်းသဘောမမြဲချင်းဆင်းချင်းလက္ခဏာကိုမှတ်ရင်းမှတ်ရင်းမှန်တဲ့နေသွားလို့ရှိတာတရားပဲမှန်ပါတရားအသည့်တွေဖြစ်တာပဲတိခံနိုင်လာမယ်ရမယ်ဇွဲရှိရမယ်သို့တော့ဇွဲမရှိဘဲနဲ့ကိုကဒီတိုင်းသာတစ်ခါမှတ်ပြီးရင်ပြစ်ထားလိုက်လို့ရှိတော့ဘယ်တော့မှမဖြစ်ဘူးမှန်ပါတရားဆိုတာကတော့ခဏခဏလေ့ကျင့်နေရလေ့ကျင့်ပေးနေရကာလနာအသုံးချပေးနေရတော့ပြုပါများမှတရားကကုသိုလ်အာစိဏ္ဏကံဒီပေါ့မှန်ပါဗျာကုသိုလ်အာစိဏ္ဏကံဒီအမြဲတမ်းအမြဲတမ်းဖြစ်ပါများတာမမျောလေးပါအာသနကံဆိုတာကတ်ပြီးတော့ကျူပေးသွားတာလေမှန်ပါဗျာသူကနောက်ဆုံးဒီကံဒီဆဲဆဲမှာမညာပုံညာကိန်းသွားတာလေသူကနေမကောင်းဖြစ်တယ်သူကြမ်းမာသူကတရားတဲ့အာထုထားတယ်နေမကောင်းဖြစ်တဲ့အိုးရောကောင်းအလုံးကက်ခဲဝေဒနာတွေဖြစ်ရောဖြစ်တဲ့ခါမှာနာမကျန်းဖြစ်တဲ့ခါမှာအော်ငါပြင်းထန်တဲ့ဝေဒနာဖြစ်နေပြီဖြစ်နေပြီဆိုအဲ့ဒီအချိန်မှာကျူတင်ပြီးအာထုတဲ့ခါမှာတိခံပြီးအာထုလာတဲ့ယောဂီပုဂ္ဂိုလ်ဒီနေမကောင်းဖြစ်တဲ့ခါဒီဝေဒနာကိုအော်ငါတရားမှတ်တဲ့ကလည်းဒီလိုဖြစ်ခဲ့တာကိုမှန်ပါဗျာမှတ်လိုက်မယ်အဲ့ဒီအချိန်မှာကပ်ပြီးတော့မှတ်တာအဲ့ဒီဝေနာကိုမတွေ့ဝေနာသဘောလက်ခဏမှတ်ရင်းမှင်နာပေါ်လိပြောတွုံးချွင်သောစိတ်လေးယူမှတ်ရင်းမှင်နာပြီအဲ့ဒီအချိန်မှာနေမကောင်းဖြစ်တဲ့ကံမှာတရားရပါမှန်ပါတရားကအဲ့လိုနော်လေ့ကျင့်ထားဖို့တော့မှန်ပါဗျာလေ့ကျင့်ထားဖို့တော့တရားကတော့တကယ်လို့ရအဟုတ်ရမှာမှန်ပါဗျာတကယ်လို့ဖို့လို့မှန်ပါဗျာတကယ်လို့ဖို့လို့ရဟန်းဖြစ်ဖြစ်လူဖြစ်ဖြစ်သို့တော်လည်းပဲဒီခေတ်ဒီကာလကဘလို့ဖြစ်လာတော့တရားကဟိုနာတရားတွေများတယ်မှန်ပါဗျာယဟန်တော်တွေကလည်းဟောဖို့တရားတော့ပဲတည်မှန်ပါလက်တွေမကျင့်ကြတော့မှန်ပါကိုယ်တိုင်ကိုယ်ကြကျင့်ပြီးအလုံးမလုံးတာမလုံးရှင်ကြတော့မှန်ပါမလုံးတော့ပါဖြစ်တယ်တရားတွေကတကက်ထူးခြားတဲ့တရားတွေကတာမန်တော့ပဲကြံလိုက်မှန်ပါဗျာတကက်အလုံးမလုံးကြတော့သက်ဆောင်ကြပါလုံးကြတော့ဘုန်းတော်ဆိုရင်ပရိယတ်ဒီစာသင်တဲ့ကောနောက်ခန်းကလေးကသပိတ်တလုံးရွက်ပြီးတောယူပေါင်းချောက်သွားတာမှန်ပါဗျာ။ဩစူးစားပြီးတော့ကိုလိုကောင်ကထူချရမယ်။ငါထူးတဲ့အတိတုညံလို့ရောက်ကိုရမယ်။ဆရာကောင်ဆရာတော်သမားစီတမန်ကြီးလက်မဟုတ်ဒီမုန်းနေတဲ့ကိုလိုကိုပရိယတ်ဒီစေပရိပတ်ဒီဒေတာတဲ့ကိုလေးလာပြီးတော့မှတော်တဲ့ထွက်လိုက်။အဲနဲ့၃နှစ်လောက်ထွက်ပြီးတော့မှပြန်ဝင်လိုက်ပြန်လာလို့ရှင်ဤတမန်ကောင်လေးလာလိုက်ပြန်လာအလုံးလုံးလိုက်အဲဒါတော့လေ့ကျင့်ပါမယ်။ဩတရားဆိုဒီလိုကိုတိသွားတာပဲ။ထားလေသွားတာမှန်ပါဗျာတကယ်ကျင့်လာတဲ့အခါတကယ်သိသွားတာမှန်ပါဗျာတကယ်သိလာတဲ့အခါမှာကြတော့မှလူတွေကိုပြောပြတဲ့အခါလူတွေရဲ့စိတ်နှလုံးသားထဲမှာဆွဲသွားတာပေါ့တဓမ္မတက်တွေဆွဲသွားတာမှန်ပါဗျာဘုန်းကြီးကိုဆွဲတာမဟုတ်ဓမ္မတက်ကိုဆွဲတရားအတိကိုဆွမ်းတာဆွဲသွားတာအိုးမှန်လိုက်တဲ့တရားတွေပါလားငါခန္ဓာမှာရှိတဲ့တရားကိုမှန်လိုက်တာမှန်လိုက်တာနှလုံးသားနဲ့လက်ခံပါမှန်ပါဗျာမစားဖြတ်တဲ့လက်မခံပါနှလုံးသားနဲ့လက်ခံအိုးတကယ်ပါလာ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 းအိုးမှန်လိုက်တာမှန်လိုက်တာအလုံးလုံးစိတ်ထဲမှာတကူလုံးကိုတခါရံတရားမှတ်ရင်နာရင်တက်သက်တောင်းနေပြူဝမ်းနေပျော်ကြသွားသလိုအတိတိကအဲ့လိုဖြစ်သွားမှန်ပါဗျာတရားကြီးကပြင်းပါအဲ့ဒီကကြတော့ဒီတရားတွေမေးဆိုလို့မမေးတော့မှန်ပါဗျာဒီတရားတွေမလုံးနဲ့ဆိုလို့အသက်သာအသေးကံပဲတော့မလုံးလို့မရတော့မှန်ပါဗျာတရားအတိလေးကကိုယ်တဏ္ဍာမရောက်သွားဘူးမှန်ပါဗျာဒီအတိလေးရှိလေခြင်းအပြင်ဘဝမှာ
အမခံရရပါတယ်စိတ်ဆင်းရဲစရာမှန်တယ်များကိုတရားအတိကဖယ်ချတာမှန်ပါဗျာကိုပန်းစိတ်ပန်းမှန်တယ်များတွေကိုတရားဝိပဿနာညံတက်ကဖြစ်စီလိုက်တာမှန်ပါဗျာဖြစ်စီမှုတရားတွေကိုခံစားလိုက်တဲ့အခါကျတော့ဩဒီတရားရတာတော့အဲမြတ်စွာဘုရားကမင်္ဂလာတို့တာနဲ့ပုဒ္ဒတာလောကတံမိစိတ်တံနဲ့နတ်တံမိအာတောကံဝိရဒံခေမဣဒံမင်္ဂလာမုဒ္ဒံမဟောတာဘုမှန်ပါဗျာဒုက္ခရံတရားနဲ့တက်ဆင်လာကညာမတုံလို့တော့တော့ကမဖြစ်တော့ဘူးအမစိုးရင်ဇာလည်းမဖြစ်တော့ဘူးမှန်ပါနောက်ဆုံးမှာဟိုဘေးဟိုရမှာနားရမှာတရားမှာကိုလည်းမကြောက်တော့ဘူးသူကမှန်ပါဘာလဲကိုပါအမခံရတယ်ငါတရားသိလို့ရှိတာမှန်ပါငါသိထားပြီလူ့ဘဝမှာအများဆုံးဖြစ်တဲ့ဒီတရားအတိလေးကိုသိခွင့်ရသွားပြီမှန်ပါတို့ပစ္စည်းဥစ္စာဆိုတာကတော့ဘာဖြစ်ဖြစ်ကံအားလို့ဆိုတာဖြစ်လာမှာမှန်ပါဟုတ်တယ်လားမှန်ပါမျိုးစည်းဥစ္စာကံအားလို့ဆိုတာဖြစ်မှာပါအတိတ်ကံရဲ့ပစ္စည်းပံကံရဲ့ပြုတော့ကြီးပွားမှုဆိုတာလည်းအတကံတရားတွေကစီမံပြီးတော့ဖြစ်သွားမှာပဲမှန်ပါဒီတရားကပဋ္ဌာန်းနဲ့ပြေဝယ်လို့မရဘူးမှန်ပါပဲနော်ပဋ္ဌာန်းနဲ့ပြေဝယ်လို့မရတာဒီတရားတစ်ခုပဲဘယ်လိုပုဂ္ဂိုလ်သားရတဲ့တလဲတရားရှိတဲ့ပုဂ္ဂိုလ်မှန်ပါတရားနဲ့ပညာရှိတဲ့ပုဂ္ဂိုလ်တရားကိုရတဲ့မှန်ပါတရားရှိတိုင်းမဟုတ်သေးဘူးပညာရှိဖို့လိုအပ်တယ်မှန်ပါတရားတရားတော့အားကောင်းပါရဲ့ပညာဉာဏ်ကမလိုက်နိုင်လို့ရှိရင်တဏ္ဍာကတဏ္ဍာနဲ့အဖော်လို့ပြီးတော့တကြောပြန်သွားတယ်မှန်ပါဗျာအဲဒါဆိုပညာတော့ရှိပါရဲ့ပညာတော့တတ်ပါရဲ့တရားတရားကမဖြစ်လာဘူးဆိုရင်လည်းဒီလောက်ကမလုပ်နိုင်တော့မှန်ပါတရားလည်းရှိရမယ်ပညာနဲ့ပေါင်းရမယ်တရားနဲ့ပညာကိုအမြဲတမ်းအဖော်လို့သွားမယ်ဆိုရင်ရွေးချယ်ပန်းနဲ့ရောက်ရောက်သွားမှာမှန်ပါဗျာနော်အဲအောင်ကြီးကြီးကဒီခေတ်ဒီကာလသည်တကယ်တရားရနိုင်တဲ့ခေတ်ပဲဒါကတော့ဘုန်းကြီးတို့ပြောပြောလို့တော့မရဘူးမမဖေ။ဒါနဲ့ပြောလို့တော့မရဘူး။တကယ်ကြည့်ရတယ်။တကယ်ရှိတယ်လား။တရားဆိုတာတကယ်ရှိ။တကယ်ရှိ။တကယ်လေ့ကျင့်တကယ်လို့တကယ်လို့အဟုတ်ပြီးသွားတာ။ဘုရားကြိုးစားတယ်။မမ။အခုဒီလူတွေကြတော့များသွားပြန်။ဘုန်းကြီးတို့ကဟောဒီလိုပင်ပင်ပန်းပန်းနဲ့အလုပ်လုပ်ထားတဲ့အခါဒီလူတွေကြတော့များသွားပြန်။တကောင်းသက်သာပဲလွတ်ခွင့်ရသွားတယ်။မမ။ကံကောင်းရတာပါဘူး။ကံကောင်းရတာပါဘူး။တရားစကားဝင်ပေါ်တကောင်းသက်သာလေးနဲ့ဒီတရားလေးဒီမှတ်ခွင့်ရသွား၊အသိခွင့်ရသွား၊သိကံကောင်းရတာပါဘူး။မမ။အော်ဘုန်းကြီးတို့ကြိုးစားတယ်တကယ်လုပ်ရတဲ့ပုဂ္ဂိုလ်ကကြိုးစားတဲ့အခါကျတော့တော်တော်ပင်ပန်းတယ်တော်အငတ်ပြက်ခမ်းတခါတရံကြသမင်းတွေက၄၅၆နှစ်လောက်မှ9နှစ်လောက်ကိုသမင်းမစားပဲဒီတက်ကိုတော့တော်တော်မဖြစ်သွားဘူးမှန်ပါဗျာအငတ်ပြက်ဖြစ်တော့ရေလေးတစ်ခုပဲပေါ်လုပ်ပြီးတော့ဒါလည်းမသိဘူးဒါမှလမ်းလမ်းဆန်းဆန်းပဲမှန်ပါလမ်းလမ်းဆန်းဆန်းပဲပေါ်ပါတာပဲအဲဒီခါနဲ့ဖေးဖေးနဲ့ကြီးဖေးဖေးနဲ့ကောက်စားပဲဆိုပြီးသွားတာပဲအဲ့လိုပင်ပန်းခံရတာမှန်ပါဗျာဆင်းရဲခံမှန်ပါတနည်းအားတော့တငယ်ချင်းတစ်ပတ်ကလာပြောတော့တပည့်တော်ကလိုရမယ်ကိုတော်ဒီလှုပ်လို့ဟာတော့တယ်မယ်ခမင်းကမှာပေါ့ကိုတော်အငတ်ပြတ်တော့ခံရမှာငတ်တက်ပြတ်တာဗရဏမထာတာတကယ်လှုပ်ရမယ်အသက်ကိုစွန့်စားစွန့်စားပြီးအလုပ်လုပ်ရတာတငယ်ချင်းတွေမှာတော့ကိုင်းနဲ့တဝါနှစ်ဝါလောက်ပဲနေသူကဘာလို့လဲမသိဘူးဒီသက်ဒီပဲရှိတယ်ဘာမှလို့ဘာလို့မှမသိဖြစ်နေသေးဘူးမှန်ပါနောက်ဆရာတော်ကြီးတစ်ပတ်ကတပည့်တော်ညံ့ပြေးပါအောင်ဒီနေ့ဆရာတော်ကြီးတစ်ပတ်တရားစခန်းလာဝင်အသက်80ကျော်လောက်ရှိမှန်ပါတရားစခန်းလာဝင်တော့သူကကြောပြပြီးတော့တရားအထုတ်ရှင်နေစေခုမှပေါ်လာတယ်ရှင်ပြကြီးတော့တရားပြပေးပါဗျာတပီးတော့စာရတက်တာတရားမတက်ဘူးအရှင်ပြရှေ့မှာတော့မထိုင်နဲ့နောက်ကလေးကထိုင်အင်္ဂါစီမှာရှင်ပြထိုင်ပါပြီးတော့ပေးပါအဲပြီးတော့ပြောပါဗျာငိုပြီးတော့ပြီးကြာပြီးလာပြီးကြောပြတာပေါ့ဒီသူတို့ပြူလီပြောတာကြာတာပဲတရားကောင်းတယ်တပီးတော့တရားကောင်းတယ်ဘာကောင်းလဲလို့တကက်တဲ့အကျင့်တွေဒီကိုအကျင့်အဓိကအကျင့်တရားလေးကိုခေါ်ပြီးတော့ပို့ပြီးတော့တရားကောင်းသွားတာပေါ့တပည့်တော်ဒီတရားကိုပြာသေတိကာအထုပမယ်ကြားလိုက်တဲ့ကုံငယ်တဲ့ဘောဘော30ကျော်လောက်အောင်ဆောင်းပါလေမမဗျာမင်းတို့ပဲတရားဆိုတာအသက်ကြီးတဲ့ချုပ်ပုဂ္ဂိုလ်တွေကမင်းလျော့နေကြတာမှန်သွားပြီရဟန်းတော်တွေကအလုံးစုံပရိယတ်ဆိုပရိယတ်ကြီးလောက်ပဲအဲပฏิပတ်တိပဲမင်းလျော့နေတာကတော့တကယ်တကယ်လောကဓာတ်တရားနဲ့တိုက်ဆိုင်လာပြီးသေမင်းနဲ့ရင်ဆိုင်လာတဲ့အခါမှာပရိယတ်တိစာအုပ်ဆိုတာစာဟာလေဘာမှကိုအောက်ကိုကြတယ်မမဗျာလက်တွေအလုံးလုံးတဲ့ကြင့်ကြံပွားများအထုတ်ခွင့်ရတဲ့အတိတုညာလူသားလေးမိဘဝမှာအကူရဖြစ်သွားမမဗျာနော်မမဗျာအဲကိုကိုစူးစမ်းကြတာနော်မမဗျာတရားတည်တည်ရအောင်စူးစမ်းနေကြပါစေမမစူးစမ်းတဲ့အတိလေးရလည်းပဲမေစကံပူစကံနိဗ္ဗာန်စကံကိုသင်လန်းနေကြပါစေလို့ခင်ဗျာဘုရားမေတ္တာပို့ပါမယ်နော်မမဗျာသာသာဩစတြေးလျပုဂ္ဂိုလ်တွေနဲ့ဘရူနိုင်းရာယောဂီတွေကဆရာတော်ဘုရားရဲ့သီရိုပတ်တီလေးကိုရိုက်ခဲ့ပါလို့တပည့်တော်မိန့်ပါတယ်။အမ်ဒါတော့ပြတော်ပြောပါတယ်ဆရာဆရာတော်နဲ့မိန့်ပြီးတော့ပါ။အောင်းလေးတစ်ခုတောင်းမှာအဲ့ဒီပါဝင်ဟဲ့ကောင်ကဉာဏ်ကမှကြောက်ဟောထားတယ်လို့။ဟောတော့လည်း
တော့ရဆောင်ကြောင်းမြတ်သူတော်ဆောင်တော့ရဆောင်မြတ်သူတော်ဆောင်ဝင်းနေမှာစင်ကာပူမှာတော့တို့မြောက်ဦးဆရာတော့ဒေါက်ကောင်းနဲ့မှာနည်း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 တော့ရှိပါတယ်ဟုတ်ပါအခုစင်ကာပူကခေါင်းလေးတယောက်သူကတော့ပြန်ပြတယ်သူတို့လည်းနဲ့ဆောင်အောင်ထည့်မယ်လို့ပြောကျော်စီရလားကျင်ကျော်စီရဟုတ်ပါသူသူစီမှာတော့ရှိတယ်တမ knowledge ပဲမှာဒီမှာတော့ဆောင်အောင်ကောင်းတယ်ဆိုရင်သူနဲ့ပြည့်မချားလိုက်အဲကြောင့်လည်းမသိတော့သူကဘယ်ညောင်းသိမ်းထားတယ်ကျတော့ဒီခေတ်ကာလမှာတိတ်ကဆရာတော်ပြောခဲ့တဲ့တာဝကဆိုတာတို့ဘယ်တော့ဝိပဿနာကြီးပဲတန်းသွားရင်တိတ်ပြီးတော့ဟိုယုံနယ်ဖြစ်ဖြစ်ချင်းကိုတိတ်ပြီးတော့သင်္ချာမြင်ပါဦးခင်ဗျာတို့လာတဲ့ခါတရားလေးဒီကားနည်းနည်းလေးပွားပြီးမှ15မိနစ်လောက်ပွားပြီးတော့ယုံနယ်နံကိုကြည်တာနည်းနည်းလေးပို့ထင်ရှားပါတယ်ဒါတော့နဲ့ဒီကတော့သမာဓိတော့ထူထောင်ရတာမှန်ပါခင်ဗျာသမာဓိထူထောင်ရတာပဲသမာဓိမထူထောင်ဘဲနဲ့တော့တခါလဲဝိပဿနာကိုတင်လို့ဒီခက်မှာမရဘူးမှန်ပါဗျာသမာဓိကိုထူထောင်ရတယ်အနည်းဆုံး10မိနစ်15မိနစ်မှန်ပါဗျာအဲသမာဓိမြဲအောင်တော့မေတ္တာကမ္မဋ္ဌာန်းခဏခဏပွားပြရမှန်ပါဗျာမှန်ပါမေတ္တာကမ္မဋ္ဌာန်းပွားတဲ့အခါပထမဥစ္စာကိုကိုကိုမေတ္တာရင်ပို့မှန်ပါငါဒီကျမ်းပါပါဒီချမ်းသာပါဒီငါဒီကျမ်းပါပါဒီချမ်းသာပါဒီငါဒီကျမ်းပါပါဒီချမ်းသာပါဒီအနည်းဆုံး5ချက်လောက်မမမေတ္တာကမ္မထပြီးတော့မှကိုယ့်ရဲ့အမေရှိရင်အမေကိုမေတ္တာပို့အမေချမ်းမပါသည်ချမ်းသာပါသည်အမေချမ်းမပါသည်အမေရှိဖေရှိအဖေကိုမေတ္တာပို့မမပြီးတော့မှကိုယ့်ရဲ့မိသားစုကိုမေတ္တာပြီးတော့မှအိမ်မှာရှိအိမ်ဆောင်တဲ့အပေါင်းတွေချမ်းသာကြပါသည်ချမ်းသာကြပါသည်အိမ်ဆောင်တဲ့အပေါင်းတွေချမ်းသာကြပါသည်ပြီးတော့မှတဖြည်းဖြည်းနဲ့အိမ်သားအိမ်ကြီးရဲ့ပုံပုံတွေလူပေါင်းတွေအားလုံးတို့အိမ်နဲ့ပေါင်းရင်းနေတဲ့ပုံပုံတွေချမ်းသာကြပါသည်ချမ်းသာကြပါသည်နှစ်ခုတည်းမမချမ်းသာကြပါချမ်းသာကြမေတ္တာကမ္မတကွတင်းမှာခြေကြောက်တော့လူအပေါင်းတို့ကြမ်းမှာကြပါသည်ခန္ဓာကြပါသည်ကြမ်းမှာကြပါခန္ဓာကြပါသည်တကွတင်းမှာခြေကြောက်နဲ့အပေါင်းတို့ကြမ်းမှာကြပါသည်ခန္ဓာကြပါသည်အဲဒါမြို့နယ်တွင်းပြည်နယ်တွင်းနိုင်ငံတွင်းကမ္ဘာတွင်းမှာခြေကြောက်ကနဲ့အပေါင်းလူပေါင်းတို့ကြမ်းမှာကြပါခန္ဓာကြပါပြီးတော့မှနဲ့အပေါင်းတို့ကြမ်းမှာခန္ဓာပြီးတော့မှအထက်ရမှာခြေကြောက်တော့အဲနတ်ပြည်မှာခြေကြောက်နတ်ပြည်နဲ့အပေါင်းတို့ကြမ်းမှာကြပါခန္ဓာကြပါသည်ရှေးနောက်တောင်မြောက်အပေါင်းမှန်ပါမှန်လူပေါင်းနတ်ပေါင်းဒီမှာအပေါင်းတို့ကြမ်းမှာကြအောက်ဝေးကြီးမှာခြေကြောက်တော့ငရဲတိရစ္ဆာန်ပိတ္တာတို့ရဲ့အပယ်လေးဘုရားတို့ကဆင်းရဲကြင်ရပါစေဆင်းရဲကြင်ရပါစေဆင်းရဲကြင်ရပါစေမှန်ပါအဲ့ဒါပြီးတော့မှဟိုကတရားဟန်မှာလေမှန်ပါအဲ့ဒါစိတ်ကပူကြည်လင်းမှုရမှန်ပါအဲ့ဒါကမ္မထံကိုပထမစီပြန်လိုက်စီပြန်ပြီးတော့အဲ့ဒီမေတ္တာကမ္မထံကိုကိုကယူပြီးတော့မှန်ပါမှန်ပါအဲ့ဒါကတော့အမြဲတမ်းမှတ်မေတ္တာကမ္မထံကတော့အမြဲတမ်းမှတ်ရမေတ္တာကမ္မထံကတော့ခဏခဏစီပြန်ပြီးနေနေတိုင်းလိုလိုတော့မယ်ဆိုရင်တရားမှတ်တော့မှဖြစ်ဖြစ်ဘယ်သွားတော့ပဲလားအနည်းဆုံးအားဖြင့်ကိုရုံးတစ်ခုဝင်မယ်ဆိုရင်မှန်ပါကိုလုံးတစ်ခုလုံးမယ်ဆိုရင်အလုံးယုံရောက်တယ်လုံးယုံမှာကြီးတော့လူအပေါင်းတို့ကြီးမှာကြကိုတက်ကြီးတဲ့ပုဂ္ဂိုလ်ကအစမှန်ပါကြီးမှာကြပါလိမ့်ချမ်းသာကြပါလိမ့်ကြီးမှာကြပါလိမ့်ချမ်းသာကြပါလိမ့်ကြီးမှာချမ်းသာကြပါလိမ့်ကြီးမှာကြပါသည်ဆိုတာကသူတို့တဏ္ဍာမှာ96ပါးယောဂကိမှာမှန်ပါချမ်းသာပါဆိုအပုဒ္ဒိုလ်ညီကြီးတွေစင်ရတန်းချင်းပါသည်မှန်ပါအခုထိတ်တယ်မှန်ပါအဲ့ဒါဆိုရင်ဒီဒါနဲ့ကမေတ္တာကမ္မထာစီတိောက်မှန်ပါအဲ့ဒီတိောက်အဲ့ဒါမေတ္တာကမ္မထာကိုတော့အမြဲတမ်းကန့်တယ်ဘုန်းကြီးတို့ကတော့အမြဲတမ်းနဲ့မြတ်တဲ့ကမ္မဏအမြဲတမ်းကြိုင်တယ်။မြတ်တဲ့ကမ္မဏစီပြန်းကြီးတော့သမာဓိပိုင်းဆိုင်ရာပို့ရတယ်ရလွယ်တယ်။အာနာပါနာကိုဖတ်တဲ့အခါပို့ပြီးတော့ထိတယ်ပေါ့။မှန်ပါထိရောက်တယ်။မှန်ပါမှန်ပါ။တော်ရဲမှနေတဲ့ပုဂ္ဂိုလ်ကတော့အများဆုံးပေါ့ထိကြတယ်။မှန်ပါ။တော်ရဲဆောက်ကြည့်တဲ့ပုဂ္ဂိုလ်ကတော့မြတ်တဲ့ကမ္မဏကမရှိမရဘူး။မှန်ပါ။အဲသုတ္တမဏိပို့ဆိုးတာပေါ့။မှန်ပါဗျာ။သုတ္တမဏိမြတ်တဲ့ကမ္မဏစီပြန်းနိုင်မှမြတ်တဲ့ကမ္မဏစီပြန်းပြီးအာကောင်းပြီဆိုရင်မှအဲဒါကိုအလုပ်ကိုလုပ်။အဲတော့မှတစ်ခါတည်းသင်္ကန်းလာဆွဲသေးတယ်။မှန်ပါဗျာ။နောက်ကလာပြီလာလာပြီနောက်ကလာခေါင်းခေါင်းထုတ်ငိုသေးတယ်မှန်ပါအဲ့ဒါပြန်ပြီးတော့အမြတ်တမ်းပြီးပြီတချို့ပုဂ္ဂိုလ်လည်းမေတ္တာပို့ပြီးမရသေးဘူးသူတို့ကတခက်ကိုဘဝအနန္တကဘဝနိစ္စတဲ့ပုဂ္ဂိုလ်တွေဆွေမျိုးတွေရှိတာမှန်ပါအဲ့ဒီပုဂ္ဂိုလ်လာငိုကြတာကုသိုလ်ဆိုခြင်းလို့အဲ့ဒါကိုကငါဘယ်နေရာမှာဘယ်နေရာမှာကုသိုလ်ကောင်းမှုလုပ်လာလုပ်ထားခဲ့တယ်ဘယ်နေရာမှာလမ်းအတွက်ကလှူခဲ့တယ်ကြောင်းအတွက်လှူခဲ့တယ်သင်္ကန်းတွေတန်ခါတော့လှူတန်းခဲ့တယ်ကိုလှူတန်းခဲ့တဲ့နေရာကိုအာရုံယူပြီးတော့ဤကုသိုလ်ကောင်းမှုကိုအသင်ကိုပေးပါတယ်အမြတ်အမြတ်အမြတ်မြတ်ဝေတယ်ဆိုတာကကိုရတဲ့ဘုံတော့အာမြတ်တရှိဆောက်တယ်ပေါ့သူကအမြအမြတော့မရဘူးကိုလှူဒန်းခဲ့တဲ့နေရာလေးကိုအာရုံညှက်လိုက်ရမှန်ပါဗျာကိုဘယ်နေရာမှာလှူခဲ့ဘယ်နေရာမှာလှုပ်ခဲ့ဘယ်နေရာမှာဖြစ်ခဲ့အဲ့ဒါကိုလှူဒန်းခဲ့တဲ့အာရုံလေးကိုကပထမယူလိုက်ရဒီလှူဒန်းခဲ့တဲ့ကုသိုလ်မှန်တယ်များလေးအာရုံခဲ့တဲ့ကုသိုလ်မှန်တယ်များကိုသင်ကိုပေးလို့ပါတယ်အမြအမြအမြဆိုပါညှက်ဝေတယ်ပါသူကအဲ့ဒါအဲ့ဒီကုသိုလ်ကောင်းမှုသူကဒါပဲကိုခင်ဗျာမှန်ပါဗျာဒီပုဂ္ဂိုလ်တွေအမြလည်းဟာတခုဖြစ်လို့ကြာအမြအမြအမြလည်းဘာမှလည်းမသိဘာအဝေမှလည်းမသိအဲ့ဒီအမြကမထျောက်တော့အမြ
ဟိုပုဂ္ဂိုလ်လည်းအမြခေါ်လို့မရဘူးဘာခေါ်မှလည်းမသိကိုကလည်းပြီးတော့အမြအမြဆိုတော့ကုသိုလ်ထက်ရသေးတယ်ဟုတ်ကဲ့လားကုသိုလ်အမြကိုပဲနေရာမှာဘယ်လိုလူကန်းလူတန်းခဲ့တယ်သံဃာတော်ဆုံးလူတန်းခဲ့တယ်ဘယ်နေရာမှာဘာလူကန်းနဲ့ကြောင်းတွေဘာလူကန်းနဲ့ဘာတွေဘာလူကန်းနဲ့ဒီကုသိုလ်ကောင်းမှုကိုကုသိုလ်တင်အားအမြပြေးပါ၏ဘောလူကဓာတုခေါ်ဆိုခွင့်ရမှန်ပါဗျာချက်ချင်းမဲ့အကျွတ်တရားပါကျောပုဂ္ဂိုလ်ကချင်းချင်းမဲ့တောင်းသွားတာဘဝဒုက္ခိဘဝနေပဲဒုက္ခိဘဝနေပဲနတ်ဘဝဖြစ်သွားတာဆရာတော်ပြောတယ်ရုပ်ကစိုးဖြစ်သွားတာဒုက္ခိဘဝနတ်ဒီအများကြီးဖြစ်သွားတာဟုတ်ပါဘူးဒါကိုလည်းပဲတော့တော့နတ်ဒီကတော်တော်လေးတတ်ဒီကစောင့်ချောက်ကြတယ်ဟုတ်ပါဘူးဆရာနတ်ကိုမြင်ရပါလားညတ်ကိုတော့မမြင်ရဘူးသူတို့ကတော့ထင်ရှားပြတဲ့ခါလည်းရှိဟုတ်ပါဘူးထင်ရှားပြတာသူအခုလိုချွန်းချွန်းဒီခေါင်းကြီးချွန်းချွန်းကြီးဒီဘာလို့မဟုတ်ဒီလိုလူလိုပဲထန်ဆင်းပြတယ်လူတို့ပဲလာပြီးတော့လူတယောက်ကတော့ဝှက်ပြစင်ကျင်နေပေါ့လာပြီးတော့ကြောတယ်တခါတည်းမတ်တက်ရပြီးဘုံတော့ကောင်းရံမှာတို့ပေါ်ပကြီးပြီးတော့မြေတက်ကမ္မနာစီပြန်လိုက်အားလုံးကလာပြီးတော့ရှင်းနာလေးရောက်လာတော့ချိုးရတယ်ရုပ်ကစိုးကဲတော့ပေါ်လေပုံနာလည်းဝှက်ပြစင်ကျင်နေမိုးစိတ်ပွေးအချိန်နဲ့ကြောပဲဤသူတင်ပါလေခင်ဗျာအဲ့ဒါလမ်းပြအော်ပြီးတော့ပကြကပြောပြီးတော့ကြောင်းနဲ့ပြူပွေးနေတာပေါ့ခဏပြီးပျောက်တော့ပြောပါမှန်ပါตามันหลูดิเตียวก็ลาพี่ต่อมันเสร็จแล้วแหละครับๆตะคาดันจ่าโลจริงไอ้โลถ่ายนี่แหละถ่ายพี่ต่อหลูเดียวถ่ายนี่ตลอดตลอดแล้วทุกข์ตัวรูปก็เป็นณัตติขันธ์ปอนิทาก็တော့ทีหลูติเกตตัวลีลาในขันธ์หมดปู่ป่อบาดาขันธ์เลยป่อบาดาขันธ์เอามามีซิมาถ่ายหมดตัวอ่ะครับบ่เห็นนี่นะเว้ยนี่แหละตัวกระโดดพี่ต่อตัวชอบท่าได้ชอบได้กูก็เลยไปโหญ่นหลัวเลยฉะพี่ดิโลบะนี่แหละมีน้อเมียนยาล่ะกูก็ไม่แต้มกูอายุแล้วไม่กัดกูโลบะกูหมดသူ၆ထားတယ်ဗာလီပေါ်ဖြစ်တယ်အဲ့လိုပေါ့ဆမောင်ကဒီခေတ်ကမမြင်ရတော့မယုံကြဘူးအာပဲညီမယုံရဘူးဆိုတာကမလုပ်လို့မယုံဘူးမှန်ပါဗျာမှန်ပါတကယ်အလုပ်လုပ်သားဘုန်းကြီးတွေကပြောပြတယ်ဒါတရားမယုံဘူးဆိုပြီးတော့ခင်ဗျားကျုံနောက်ကလိုက်မှာတပတ်လိုက်ရမယ်တုတ်တန်ကိုလိုက်ရမယ်တုတ်တန်ကိုတပတ်လိုက်တွေ့လာမယ်ခင်ဗျားကျုပ်ကမပြဘူးသူဟာသူပြလာလိမ့်မယ်တော်တော်တရားထိုင်ရမယ်အလကားနေလို့တော့မရဘူးအဲ့ဒါဆိုတော့ခေါ်လို့မရဘူးမမဗျာဆရာတော်ဘုရားကိုတပည့်တော်ဆရာတော်ဘုရားစင်ကာပူကြွပြီးတော့တပည့်တော်နောက်တစ်လနေတော့တပည့်တော်သတ္တမဏိဆရာတော်ရဲ့တရားဆက်တော်ဝင်မှအမ်းပြူပြီးဝင်ပါလေဗျာကျွေးကြောင်းမှာဆိုတော့တိမ့်တက်ပြီးတော့ဟောဆက်မပထမ3ရက်လောက်ကတော့တပည့်တော်ဝေဒနာနဲ့တပည့်တော်နဲ့ fighting play နေပါလေဗျာဘာလို့လဲဆိုတော့တပည့်တော်အဲ့ဒါကြီးထိုင်လာနေတယ်ဟာငါ့ကိုညှင်းဆဲဥမှာပဲဆိုပြီးတော့တပည့်တော်3ရက်လောက်ကအဆင်မပြေဘူးပူကလည်းပူတော့တပည့်တော်တင်ကန်းဝတ်ကြီးနေဆိုတော့တပည့်တော်လည်းဟိုဆိုတော့ငါများအာဘာများရှိနေလားတရားလည်းမတက်ဘူးစိတ်ကတင်းငါဒီလီလာဒီတက်တက်တော့တရားရမယ်မထင်ပါဘူးလေဆိုပြီးတော့ငါမှအခုဆိုရင်ကြီးမားရှိကြလားမသိပါဘူးအဲ့ဒါ3ရက်3ရက်လောက်ကြာတော့တော့စိတ်ပြာညည်ပြီးတော့မလုံးချင်တော့ထွက်လဲထွက်ချင်နေတယ်ဒီနေ့ဒါဆိုတော့ဒကမာကြီးတော်ကြီးတို့မှရှောက်ပါတယ်ဒကမာကြီးဦးစင်မထွက်ချင်ဦးစင်ထွက်ချင်ပြီးဟိုထိုင်ရတယ်အစိမပြေပြားသေးဘူးလည်းပေါ့ဘယ်လိုလဲမသိဘူးဦးစင်းနဲ့မြတ်တာပို့ပါဗျာတဲ့တပည့်တော်ဦးစင်းကိုဒီဘက်တော့မြတ်တာပို့ပေးပါမယ်သန္ဓမာရန်ဒီဆရာတော်ရေးမြတ်တာကိုလည်းခံယူပါဗျာဆိုတော့တော့အဲ့ဒီအချိန်မှာပဲတပည့်တော်အဲ့ဒီအချိန်မှာဆိုတပည့်တော်ဟိုဟင်းနေရာလဲတပည့်တော်ဟင်းနေရာလဲကောင်းတော့အမျိုးဆုံးကတ်တော့တပည့်တော်နေလဲဆိုတပည့်တော်စားပြီးတော့ငိုက်နေတဲ့အချိန်မှာဗျာအဲ့ဒီအချိန်မှာအဲ့ဒီအချိန်မှာဆိုအဲ့တော့မထူပါဘူးလေးလို့ခံယူပါဦးမယ်ဆိုတော့အဲ့ဒီအချိန်ကျတော့တပည့်တော်ထိုင်းတာတော်တော်လေးကောင်းလားဝေဒနာကိုရင်တော့ဆိုတပည့်တော်ကြောက်ကြောက်ပြီးတော့အဲ့ဒီဝေဒနာကြီးဟာငါ့ဝေဒနာနှိမ့်ဆက်တော့မှလားဘလို့ဝေဒနာကြီးလည်းမကြီးငါတွေ့ရတဲ့ငါ3လရက်လောက်ကဝေဒနာနဲ့တပည့်တော်နဲ့နမန်းလုံးနေတဲ့အချိန်ကလေလေးရမြောက်နေကြတယ်တပည့်တော်ဝေဒနာကိုတပည့်တော်ရုပ်ရှင်ကရုပ်ရှင်ပိတ်ကားလေးပေါ်မှာစလိုက်မီထိုးသလိုပဲအဲ့အနောက်ကပရောဂျက်တာထိုးသလိုပဲဝေဒနာကတော့စိတ်တည်းနဲ့ဝင်စားလာတယ်ဟာဝေဒနာကဒါပါလားနားရဲတော့ပြောတာတော့ဘာလဲဘာဝေဒနာလဲအဲ့ဒါကိုထိုးတွင်းပြီးတော့တပည့်တော်ချိန်နည်းနည်းလေးကြည့်တတ်လာတယ်ဟာပြတော့ရုပ်ရှင်ကြည့်သလိုပဲဗျာအစနဲ့အဆုံးကြီးပြတော့နည်းနည်းလေး55မိနစ်လောက်ထိုင်လို့ရတာလေမပြောင်းရတော့ဘူး3ရက်4ရက်လောက်ကြာတော့5ရက်လောက်ကြာတော့တော့အဆင်ပြေလာတယ်ပြတော့ဝေဒနာနဲ့ပြတော့တငယ်ချင်းဖြစ်လာပြီးတော့ပြတော့မေတ္တာရေးလဲပို့ထိုင်နေမှာပြတော့5ရက်လောက်ကြာတော့ထိုင်ရင်ဒီစတစ်ကာကိုနှစ်ချမ်းခွာတယ်လို့ကြီးရဲ့ဗျမ်းဆိုပြီးတော့တပည့်တော့အဲ့လိုကြီးဖြစ်သွားတယ်ဗျာပြတော့ထိုင်တဲ့ယူကြီးကိုလည်းပြတော့မြင်နေရတယ်ဒါကြီးကထိုင်နေသင်္ကန်းဝတ်ကြီးနဲ့ပြတော့ဟိုသင်္ကန်းဝတ်ကြီးထိုင်နေရတယ်ယုတ်ကြီးဆိုလည်းသိနေတယ်။ဘာကြီးအဲ့ဒါယူတပတ်တော့မြင်နေရပြီးတော့အဝေးကတပတ်တော့ဇွန်းနဲ့လမ်းကြည့်နေသလိုတပတ်တော့ဘယ်လိုမြင်နေရပါလဲ။အဲ့တော့
ဘာလဲတော့မသိဘူးလို့အဲ့ဒါတော့တမျိုးကြီးပဲဘောတော့တခါမှတစ်ချင်းခွဲသွားပြီးတော့လူကဟိုရုပ်ရှင်နဲ့နှစ်ကိုယ်ခွဲလို့ဘာလို့အဲ့လောက်ကြီးကြည့်နေမှလည်းမသိဘူးဟွာကြီးယုတ်ကြီးမှလည်းသိနေတယ်သိတာလည်းသိနေတယ်သိတဲ့ခါကြီးကလည်းမရှိဘူးဒါပေမဲ့အဲ့ဒါယုတ်ကြီးလို့လည်းသိနေတယ်ခံစားနေရတော့သူသူ့ဝေဒနာကြီးကသူ့နာနေတာအဲ့ယုတ်ကြီးမှကြံပြီးတော့သူဘာကြီးဖြစ်နေမှမသိပူလိုက်အေးလိုက်အဲ့လိုဖြင်းဖြင်းဖြင်းနေအဲ့မှာဖြစ်အဲ့နေရာကြီးမှဖြစ်နေတယ်တပည့်တော်ကဒီမှာဒီလိုလေးအနောက်ကဟိုစောင့်ကြည့်နေလို့ကြည့်နေပါလေဗျာအဲ့လိုကြီးဖြစ်နေတဲ့အချိန်မှာလို့တော့ဆက်ကြိုးစားအားထုတ်ရင်းအားထုတ်နေတယ်ပြီးတော့တရားကြီးအဲ့ဆရာတော်ကမ္ဘာနာဆေးရဆောက်တယ်ဟာဦးစင်းကောင်းတယ်ဆရာထုတ်ပါဗျာဆိုတော့ထုတ်ရင်းတယ်ပြီးတော့ဝေဒနာရှုရင်းရှုရင်းအဲ့ဝေဒနာလေးကိုတပည့်တော်အဲ့ပေါင်မှာပြီးတော့နားလေးရှိပါတယ်အဲ့ဝေဒနာကိုပြီးတော့ထိုးထွင်းကြည့်ရင်းကြည့်နေတယ်အဲ့ဒီပြီးတော့ဘုံဘုံမတွေဘာလို့မလဲရအဲ့လိုကြီးဖြစ်လာပြီးတော့တပည့်တော်အာဟိုကိုခုနကတစ်ဆက်ကက်အတွင်းနားတဲ့ဝေဒနာတော့ခုနဟိုကနဲ့တရားနဲ့လည်းမတူကနေမတူဖြည်းဖြည်းဖြည်းရဲ့အဲမြန်လို့တဲ့ခါကျတော့တပည့်တော်အဲ့ဒီဖြည်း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 ကနေမြန်တက်သွားပါတယ်တက်သွားပြီးတော့တပည့်တော်အရင်မြန်ပြီးတော့ခြားချက်လို့ဖြစ်သွားပြီးတော့တပည့်တော်ဟိုအိုးဒိန်းတယ်လို့လုံးလုံးလုံးပြောပါတယ်တပည့်တော်ဘလုံးမလုံးလုံးမရနိုင်ပြီးတော့ရလိုက်ပါအဲ့လိုဖြစ်တဲ့ကမန္လာတော့ခင်ဗျတွေတောင်စိတ်ကိုပြန်ချော့ချလိုက်ရမှန်ပါဗျာခန္ဓာကိုချော့ချလိုက်ခန္ဓာကိုအုံချော့ချလိုက်မှန်ပါဗျာခြေပြက်လေးပြန်အုံချော့ချလိုက်မှန်ပါဗျာစိတ်ကိုချော့ချလိုက်စိတ်ကိုချော့အီးတော်လို့ပြန်လာမှန်ပါအဲ့ဒီကကျတော့တကယ်လို့မျက်စိမိမ့်မလို့မရတော့အောင်ဒီလင်းမြန်နေရင်မှန်ပါမျက်စိနဲ့လည်းဖွင့်လိုက်မှန်ပါဗျာတင်ညာပြောင်းမှလိုက်ရမှန်ပါဗျာမျက်စိနဲ့လည်းဖွင့်ပြီးတော့အဲ့ဒီထင်ရှားသောနေရာကိုစိတ်ကလည်းညှက်လိုက်ပြီးဒီသဘောလေးကိုသဘောလေးအမြဲတမ်းတောင်းလဲတော့ဖြစ်တစ်ဖက်ဖြစ်ဖြစ်တဲ့သဘောလေးကိုလမ်းလာကြည့်မရှိကနေနဲ့ပွင့်ပြီးတော့ကခမှန်ပါဗျာခန္ဓာကိုယ်ကြီးကိုဘာမှမလုံစီနဲ့မချွေစီနဲ့ပြောင်းစီနဲ့မှန်ပါဗျာချမ်းသာတော့စိတ်ကိုချမ်းသာတော့အာယုန်လေးယူထားမှန်ပါကိုယုံနေတာမကူးစီနဲ့ပေါ့မှန်ပါကိုသာနာယူစိတ်မနာစီပဲနဲ့မှန်ပါဗျာစိတ်ကိုချမ်းသာတော့အာယုန်လေးပြီးကပ်ပြီးတော့အဲ့ဒီဝေဒနာသဘောစီကိုလားနှမ်းညှက်လိုက်ဟောတူတောင်းသွားတော့လားကိုလည်းမဆိုင်ဘူးမှန်ပါဗျာတော့ဖြစ်ဖြစ်နေတာဖြစ်လဲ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 တော့ဖြစ်ဖြစ်နေတာကိုကလှမ်းလို့လှမ်းလို့မြင်နေတာမှန်ပါဖြစ်ဖြစ်နေတာကတခြားသိတာကတခြားဟုတ်ပါဖြစ်ပြန်ကြာတိရတဲ့ချာပေါ်လာတခြားတိရတဲ့ချာပေါ်လာတော့ဒီသူချက်လှမ်းလို့တမတ်စိမ့်နဲ့အာယုံနဲ့အာယုံရဲ့သဘောနဲ့တစ်ခုချင်းတစ်ဖက်ဖက်ဖြစ်ဖြစ်နေတာဒီညာကလှမ်းလို့မတ်အာယုံမတ်စိမ့်လေးကတစ်ခုချင်းမြင်နေတာဒီမှန်ပါအမြင်ခံနဲ့အမြင်ကအချက်ခံနဲ့အချက်ညာတွဲလို့မှန်ပါတစ်ဖက်ဖက်ပေါ်နေတဲ့ဘောအချက်ခံတရားမှန်ပါလှမ်းလို့မြင်နေတာလေးအချက်ညာတရားမှန်ပါအချက်ခံနဲ့အချက်ညာနဲ့အဲ့ဒါကရင်နဲ့သုံးခါတဲ့အောင်လားအားထုတ်နိုင်မယ်ဆိုတော့မှန်ပါမှန်ရောမတ်စိရောအာယုံရောချုပ်သွားတယ်မမမင်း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 နဲ့ဒီဟာတွေကဟောချုပ်ပါကျင်းကျင်းတဲ့ဝေနာမှတ်ရင်နဲ့ချုပ်သွားတယ်မမတချို့ပုံကိုကြတော့ဒုက္ခပရိပရာပုံကိုကြပြန်တော့ဒုက္ခပရိပရာခိဗဗညာပုံကိုကြတော့ချင်းကျင်းတတတယ်မှတ်ရင်မင်းမင်းမင်းနဲ့ဒုက္ခတော့သူချုပ်သွားတာမမဗျာဒုက္ခပရိပရာပဲခိဗဗညာပုံကိုကြတော့ချင်းရဲ့ဝေဒနာကိုမှတ်ရင်မင်းမင်းနဲ့ပြင်ညာနဲ့ထက်တဲ့ပြီးသွားတော့ဒုက္ခပရိပရာပုံကတော့တရားရမြန်လွယ်တာပေါ့မမဗျာချင်းရဲ့ဝေဒနာအဖြစ်များနဲ့ညာနဲ့ပုံကိုတရားရမြန်လွယ်အဲဒုက္ခဝေဒနာပုဂ္ဂိုလ်တွေအချမ်းသာမှုအာယုန်တွေများတဲ့ပုဂ္ဂိုလ်ကြတော့အတွေ့နည်းတယ်။သူကဒုက္ခဝေဒနာအဖြစ်များတဲ့အခါကြတော့အာင္ကဖြစ်စရာလည်းမရှိပြင်းရည်ပြီးတခါနဲ့ခဏခဏတန်းတန်းလာတယ်။ဒုက္ခပရိပဒပုဂ္ဂိုလ်ကတော့ပို့ပြီးတော့တရားရမ်းများ။မှန်ပါဗျာ။ဒါအတိတ်ကကိုအာထုတာနဲ့ကံနဲ့ဆိုင်တယ်လေ။မှန်ပါဗျာ။အတိတ်ဘဝကြီးကကိုကအဲဝိပဿနာကိုတည်တန်းအာထုပြီးတော့တမထကိုအာမထုပ်ဘူးတဲ့ပုဂ္ဂိုလ်ကဒီဘဝအာထုတဲ့အခါမှာဉာဏ်တွေတော့ထက်တဲ့ဝေဒနာတွေများများဖြစ်တယ်ဝိညာဉ်ဖြစ်ပြန်ပြန်မြန်မာတရားပြည့်တော်တဲ့ဒီပုဂ္ဂိုလ်ဟုတ်ပါဘူးအတိတ်ကသမထရောဝိပဿနာနှစ်ခုအားထုတ်တဲ့ပုဂ္ဂိုလ်ကဒုက္ခတလဲဒုက္ခတလဲဒုက္ခနဲ့အဲ့ဘတရားသူရတယ်ဟုတ်ပါဘူးအတိတ်ကသမထဘာဝနာလောက်အားထုတ်ဝိပဿနာအားမထုတ်တဲ့ပုဂ္ဂိုလ်ကဒီဘအားထုတ်တဲ့ကံမှာသူကသမထအာယုတမာတိတော့စိတ်ကတော့ရှမ်းတော့ရှမ်းတာပါရဲ့ဝိညာဉ်နဲ့မပေါ့ဒုက္ခဝိညာဉ်ပေါ်ပြီးဒုက္ခဝိညာဉ်ပေါ့ဒုက္ခဝိညာဉ်ပေါ်တဲ့ပုဂ္ဂိုလ်ကတရားရအလုံးနှီးခွေးဟုတ်ပါဘူးရတော့ရလာမှာပဲအလုံးနှီးခွေးတယ်ဟုတ်ပါဘူးဒုက္ခပညာပုဂ္ဂိုလ်ဟုတ်ပါဘူးဒီဒုက္ခပရိပရာပုဂ္ဂိုလ်ပို့နေပြီဒုက္ခဗိညာပုဂ္ဂိုလ်ကြတော့နည်းနည်းလေးပို့ပြီးတော့ဝင်ဖြစ်သေးတယ်။တရားရတာတရှင်းနီးစပ်တာပေါ့။မှန်ပါခင်ဗျာ။အဲဒုက္ခပရိပရာဒုက္ခပရိပရာပုဂ္ဂိုလ်ဒုက္ခကြီးဖြစ်နေတဲ့ပုဂ္ဂိုလ်တရားရအလုံးနှီးကွေးပြီးတော့နောက်ဆုံးမှပဲဖြစ်သွားနိုင်တာပေါ့။မှန်ပါခင်ဗျာ။အဲတော့ရမှာ။မှန်ပါခင်ဗျာ။ဆွဲလို့တာပေါ့။မှန်ပါခင်ဗျာ။ဒါဆိုရင်ဒုက္ခပရိပရာပုဂ္ဂိုလ်ဆွဲလို့။မှန်ပါခင်ဗျာ။ဒုက္ခပရိပရာဒုက္ခပရိပရာပုဂ္ဂိုလ်တော့အဲဆွဲသည်မကြခင်မှာတင်လိုက်အားထုတ်လိုက်ဘလော့ပြတယ်တခါတည်းမျက်စိဖွင့်ပြီးတော့ပေမှတ်ထားလိုက်မမကြတဲ့ဘာမှမနဲ့အော်ဆင်းရဲအိုးတကယ်ဆင်းရဲခန္ဓာမလားတကယ်ဆင်းရဲခန္ဓာပတ်စားဘလော့ပြိမဲ့ဘလော့ပြနိုင်မလဲဘောခန္ဓာနင်းအကြောင်းငါသိတတန်တရားလို့နင်းအကြောင်းငါဒီလိုဖြစ်နေတာမမဒီနေ့နင်းခိုင်းတာမလို့ဘူးလေခန္ဓာနင်းဘလော့ပြနိုင်မလဲပြစမ်းမအောင်လို့ဘောရိယာဇောတင်ပြီးတော့မျက်စိလေးဖွင့်နေမှတ်စမ်းတတိတို့အလိုလိုယောယောယောတခါတည်းအကြကျန်တဲ့ဝေနေပြော့ခါတုံတော့ဖြစ်တော့တာမမတင်းနေလှုပ်ရှားတော့တာဒါပဲတိခံပြီးမှဇွဲလေးတင်ပြီးမှတ်တာမယိမယိမယိယောယောယောဒ
ုက္ခဝေဒနာဘယ်လောက်ဒီရေချိုးလိုက်တယ်လို့အေးပြီးညင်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 းတဲ့ဆိုတော့ကတ်ဆုတ်သွားတယ်မှန်ပါဗျာဝေဒနာကထင်းထင်းချာချာယူအဲ့လိုဖြစ်သွားတယ်မှန်ပါဗျာဒါမှဝမ်းမသာနဲ့ဒီသဘောတွေသူ့သဘောညံပြန်သွင်းအောင်မှန်ပါဗျာဒုက္ခဝေဒနာချိုးသွားတယ်ညံသွင်းအောင်ဒါတခြားလည်းဒုက္ခဝေဒနာချုပ်သွားတာတခါလည်းညံချုပ်ထွက်သွားတာရှိတယ်။တမာတိချုပ်ထွက်သွားတာရှိတယ်။မှန်ပါဗျာ။တမာတိချုပ်တယ်တမထချုပ်သွားတာကတော့ခြံချုပ်တော့ချုပ်သွားပါရဲ့သူ့ညံမချုပ်ဘူး။အတိတိတည်းရှိတယ်။မှန်ပါ။ညံချုပ်ထွက်တာကအတိယောကံအမှတ်စရောအာယောညံအောင်ချုပ်သွားတာ။အဲ့ဒါညံချုပ်ထွက်တာမက်ဆုပ်မက်ချုပ်သွားတာ။ဟိုကတမထချုပ်သွားတာ။မှန်ပါ။နောက်တော့ပြင်ဒီခေတ်ဒီကာလမှာချုပ်တာတမထချုပ်တာများတယ်။အဲ့ဒါပေါ့။မှန်ပါဗျာ။ဆက်ချက်ပွဲပြပါ။ဒီပေါ့အဲ့ဒါလေးနော်။အဲ့ဒီရှူရင်းရှူရင်းနဲ့ပဲတပည့်တော်ထွက်မဲ့နေကြတော့ဝေဒနာတွေနဲ့တပည့်တော်တိတ်လဲမနာတော့ပါဘူးဒါပေမဲ့အဲ့ဒီဟာလေးတော့ပေါင်းပဲတပည့်အဒီကောင်ရှူပါတယ်ရှူရင်းရှူရင်းရှူရင်းနဲ့ပဲတပည့်တော်လူထွက်မဲ့အဲ့ဒီနေကြတော့တော့ရှူလိုက်တာဖြစ်ပြက်ဒီမြန်လုံးပြီးတော့ဒိတ်ဆိုရုပ်တဲ့ရပ်သွားပါတယ်ခင်ဗျာရှူလို့မရတော့ဘူးဒိတ်ဆိုဘယ်လိုဖြစ်သွားပြီးတော့အရင်တိမ်နေဖုံးနေတဲ့ကောင်းငင်မှာလာမင်းကြီးခဏလေးထွက်လိုက်တယ်လို့ဖတ်ဆိုပြီးတော့တပည့်တော်မြင်ပြီးတော့အဲ့ဒီဖြစ်ပြက်အဲ့ဒီဖြစ်တာပြက်တာဘာမှလည်းမရှိတော့ဘူးဗျာတပည့်တော်အဲ့တော့ချစ်ချင်းလည်းမရှိမုန်းချင်းလည်းအဲ့ဒီအဲ့ဒီခံအဲ့ဒီအရာတော်တပည့်တော်20စက္ကန့်30စက္ကန့်လောက်ခံစားလိုက်ရပါတယ်ဗျာဘာမှမတူပဲအေဂျင့်နဲ့စိတ်ချမ်းသာလို့အေဂျင့်မှုလည်းမဟုတ်ပါဘူးဘလို့နဲ့မှတပည့်တော်စကားနဲ့ပြောလို့မရအေဂျင့်မှုတပည့်တော်30စက္ကန့်လောက်ခံကြနောက်ဆုံးနေ့မှတပည့်တော်ခံစားရပါတယ်အဲ့ဒီတိပဲတပည့်တော်ကြည့်ကြည့်ပါခံစားတော့အဲ့ဒီခံစားရအရလို့ပြန်ညှက်လို့ပြန်ညှက်လို့ပြန်ရသည်လားတပည့်တော်အခုဘယ်တော့မမဆိုင်ခဲ့ပါဘူးခင်ဗျာနေပါလေဒီပြန်ပြန်ညက်တော့ပြန်တွေ့မှဖြစ်ပေါ့ပြန်အာရုံလေးယူလို့ရအာရုံယူလို့ရပါတယ်အဲ့ဒီအေးတဲ့တေချာတပည့်တော် concentration ကောင်းတဲ့အချိန်မှာနည်းနည်းလေးပြန်ရပါတယ်အဲ့ဒါခမုံးပြောတဲ့တမာတိချုပ်တာလားနေပါတမာတိချုပ်လို့ချုပ်တယ်အလွန်နီးဆက်တဲ့အကြောင်းတရားလေးပေါ့ဟုတ်ပါတယ်မညာနဲ့အလွန်နီးဆက်တဲ့အကြောင်းတရားလေးဟုတ်ပါတပည့်တော်အားထုတ်တာမှတ်မှတ်လားဗျာဒီတိုင်းမှာအားထုတ်မှတ်ပါဗျာတော့ဆင်းရဲပြောလို့ပဲခြေတွေပြန်ကြောဝေဒနာတွေတအားပေါ်ပြီးတော့မှဖတ်ပြီးတော့အေးအေးမြုံမှာဘောလုံးဒါဝေဒနာမှမရှိသေးဘူးပြီးတော့အញ្ញမ်းကိုချမ်းသာပါတယ်အဲ့ချမ်းသာပါတာပြီးတော့တရားကိုလည်းခုမအားမထုတ်ဘူးလေဒီရဲ့ညမှာဖြစ်တဲ့ခါကျတော့ဒီကဆရာတော်ဖြောက်ဆရာရှိတယ်ဆိုဖြောက်လို့ရပြီဆိုတော့ဘန်းတာအားကိုဖြုတ်ပြီးတော့ဝါလျှောက်တာခင်ဗျာ။နောက်နေ့ကျတော့လည်းအလိုမင်းနာရီပေါ်ရင်ဒါပေမဲ့အရင်ကမျိုးကြီးကြီးမားမားတွေမဟုတ်ဘူးလေ။တိတိမားမားလေးတွေနဲ့ချုပ်လိုက်ကြောက်လိုက်ချုပ်လိုက်ကြောက်ငြင်းငြင်းသွားလိုက်ပေါ့။ဒုက္ခတွေပေါ်လာလိုက်တော့ပြန်ပြုတ်ငြင်းသွားလိုက်တဲ့အဲ့အနေဖြစ်ပါရဲ့ခင်ဗျာ။တော့အိမ်မှာဆက်ထိုင်နေတဲ့ကျတော့လည်းပြီးတော့ပါပြီလို့သူကဒုနာနေတာကိုပြီးတော့မြင်ရတယ်။ဒီနေ့လည်းဒီသူကဒုနာတဲ့ဟာကိုဒီတစ်ခါလည်းမြင်ပြီးဖတ်ကြတော့လည်းပြီးတော့ဖတ်တွေ့တော့ပါ။အဲ့ဒါမျိုးရတာဆက်လက်ပါ။လောကတော့ဒီတိုင်းပဲလုံးရမှာ။မူလကမ္မထံကိုရှင်းခံပြီးတော့လည်းမှတ်နေရမှာ။တကယ်လို့ဒုက္ခဒုက္ခပိုင်းဆင်ရမတွေ့ရင်ဒုက္ခကိုမှတ်ရမှာ။တခါတည်းမှတ်ဆရာတို့ဘာမှမရှိဖြစ်နေတယ်ဘာဆိုဘာမှမှတ်စရာမရှိပဲဝင်ထွက်လေလည်းမရှိဘူးဖောင်းတာပြင်တာလည်းမထင်ချဘာမှမထင်ချပဲ ਨੇ ဘာမှမှတ်စရာတော့မရှိဘူးအဲ့ဒီကကျတော့မှတ်စရာမရှိဘူးလို့တိတဲ့အသိစိတ်လေးကိုပြန်မှတ်မရှိဘူးလို့တိတဲ့အသိစိတ်လေးကိုပြန်တိအော်တိပါလားတိပါလားကြည့်လိုက်ဖတ်ခွင့်ဆိုပထမအသိတွေချုပ်သွားပြီဒုတိယအသိပြန်တိလိုက်ပြန်ချုပ်လိုက်ပြန်တိလိုက်ပြန်ရှေ့စိတ်ကိုနောက်စိတ်ပြန်တိအစိတ်တက်နုပဒနာပဲရှေ့စိတ်ကိုနောက်စိတ်ပြန်တိလိုက်ခါရမတ်ဆရာဘာမှမရှိပဲမျောပြီးနေတယ်အဲ့ဒီခါကျတော့မတ်ဆရာဘာမှမရှိဝေဒနာလည်းမပါနဲ့ပေါ်တော့မျောပြီးနေတယ်အဲ့ဒီခါစိတ်ကိုမတ်ဆရာမရှိဘူးလို့တိတဲ့အတိစိတ်ကလေးကိုပြန်ပြီးလိုက်ပြန်ပြီးလိုက်ပြန်မှလိုက်ပြန်ပြီးပြန်မှလိုက်မိုင်းမိုင်းနဲ့ခန္ဓာတို့ခုပေါ်လာရင်ပေါ်တဲ့နေရာကိုတောင်းပြီးတော့နော်ဒီတော့မတ်ဆရာမရှိလို့အင်းပြီးတော့သူကနေပြီးတော့မှပြင်းကြီးလာတဲ့အဲ့ပြင်းကြီးလာတဲ့မတ်ကွက်တယ်မှပြင်းကြီးပြီးတော့မမတ်ချင်းတော့ဖြစ်သွားတယ်အဲ့ဒီခါပြန်ပြီးတော့ယောဂီပုဂ္ဂိုလ်ကပြန်ပြီးတော့ပါစာမရှိဘူးလို့တိတဲ့အသိစိတ်ကိုပြန်ပြီးအော်တိနေပါလားတိနေပါအော်တိချုပ်တိချုပ်တိချုပ်တိပထမတိတွေမရှိတော့ပြန်ချုပ်သွားပြီပြန်တိလိုက်ပြန်ချုပ်လိုက်ပြန်တိအော်သူကသူပြန်သူကသူဖြစ်နေပါလားသူကသူပြန်သူပြန်နေအဲစိတ်ကလေးရှေ့စိတ်ကိုနောက်စိတ်ရှိခဲ့စိတ်တွေချုပ်ပေါ်သွားတာကိုနောက်စိတ်ပြန်တိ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 အဲ့လိုသတိဉာဏ်ပြန်လို့အဲတိုင်းမနဲ့ညာတို့တို့ပေါ့မိုးရင်တော့ဒီတည်းမျောပြီးတော့လိန်ပြီးတခါထသွားတယ်ဘာမှမလုပ်တော့ပြင်းတယ်မှာအရေးချောက်အောင်လည်းပြင်းလာတယ်ဟုတ်ပါဘူးဟုတ်
ရတော့အပြင်မရေးကောင်းတဲ့ညံကသူ့ဟာသူ့သူ့ရှင်ကြညံကတုတ်တူတော့တော့ဒီနိဗ္ဗာန်ညံပိုင်းဆင်ရောက်လာတဲ့အခါတကက်ကိုပြင်းတာမှပြုပြင်လို့မရအောင်ပြင်းသွားတယ်မှတ်ကိုမမှတ်ချင်တော့ပြင်းသွားတယ်ရိုးရိုးပြင်းတာလည်းမတွေ့ဘူးနိဗ္ဗာန်ညံလောက်ရောက်တဲ့ပုဂ္ဂိုလ်ဟာပြင်းတဲ့အချိန်ဒီချက်ပြင်းတယ်ဆိုတော့ပြင်းတဲ့အချိန်ဝိရိယတင်းပြီးစူးစမ်းလိုက်တဲ့အခါကျတော့ဘုဇ္ဇတုကမြတ်တဲ့ညံလောက်အားကောင်းလာပြီဆိုရင်လောထွက်ဖို့စီလေရပါတကက်တရားတော့မယ်ဟာရတော့မယ်တရားရဖို့ရတော့မယ်အဲ့ဒါလို့စိတ်တက်ကြောက်လာမိုးစစ်ကမဲ့လာညာအဘိဓိတ္တကညာတင်ခါယူပက္ခညာအဲ့ဒီဘက်ကတော့ကြွားကြလို့တော့ညာအားကောင်းဒီမိုးစစ်တဲ့နိဗ္ဗာန်ညာကအောက်ပိုင်းဆင်ရတာတော်တော်လေးဆိုးတာတော်တော်ညာမဲ့တယ်တော့တော်တော်လူတွေဟာရောငါတရားကြသွားပြီငါတရားမှတ်လို့မရတော့ဘူးငါတရားတွေဘာမှမတွေ့တော့ပါလားအဲ့ဒါလို့လို့သူဖြစ်သွားတယ်စိတ်တက်ကြောက်သွားတယ်ကြက်ရဘူးအဲ့ဒီချိန်ကငါကိုယ့်ကိုယ်တည်းငါတရားတွေ့မရှိတာငါတွေ့တယ်မရှိတော့လို့ဖြစ်တာမှတ်မယ်ဟဲ့ဝိရိယတင်မှတ်မယ်ဇွဲတင်ပြီးမှတ်လိုက်တခါတည်းမှတ်လို့မရတော့အရိယာဘုရှိပြောင်းပြီးမှတ်လိုက်အရိယာဘုတခုတည်းမှတ်လို့မရအရိယာဘုရှိပြောင်းပြီးမှတ်လိုက်အဲ့လိုမှတ်လို့မရမတ်တရပြီးမှတ်လိုက်သိညာပြောဆွဲတော့လို့ရတယ်ဝိရိယတင်ပြီးဝိရိယတင်ဖို့လို့ဝိရိယအားကောင်းပြီးတော့ကြိုးစားလိုက်လို့ရှိညာတို့တူတာပေါ့ခုချလာမှာခဏခဏတို့ခဏချုပ်တယ်တခါတည်းအဲ့လိုလို့ချုပ်ချုပ်နေတဲ့ချုပ်ပါများလို့ရှိနေဒီထားပေးရခဏသမာဓိချုပ်ပါများတော့ချုပ်ချုပ်ခဏချုပ်ပါများလို့ရှိနေဒါတိထားပြီးတော့ဉာဏ်ကိုအသုံးပြုတော့ဉာဏ်ကိုပဲအတိအကျသွားတော့သမာဓိထဲဉာဏ်ကိုအမြဲတမ်းတတိနဲ့ဉာဏ်နဲ့တမတမတမချင်းတမချုပ်တာချုပ်မှုရဲ့လက္ခဏာတက်ကိုပြန်မှပြန်ထင်အောင်ပြန်ပြောင်းချုပ်ထုတ်သွားတာနောက်ပြန်ပြီးချုပ်သွားလိုက်နောက်သိတဲ့မဆိုးနောက်သိတဲ့တမချင်းတမချင်းတမချင်းသဘောတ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 ရားတရားသဘောပေါ့လေဒီသဘောလက္ခဏာပိုင်းဆိုင်လက္ခဏာပိုင်းဆိုင်ရကိုထင်ချောက်အောင်ပြန်ကြည့်ခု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 ကြည့်ဟုတ်တော့ဝိရိယတော့လိုပါတယ်မမခင်ဗျဝိရိယတော့မက်လို့ရတယ်ဝိရိယရောသွားလို့ဖြစ်ဘူးလိုလာပြီဆိုရင်တခက်ကိုတခါတည်းစိတ်တည်းကြောက်လို့ဝိရိယတွေကြာသွားတယ်ဝိရိယကြာရင်တော့မလဲတော့ခါလာဝိရိယအားကောင်းရင်လည်းဖြစ်ဘူးတော့ဝိရိယလွန်ရင်လည်းဖြစ်ဘူးဝိရိယလွန်ရင်လည်းသူ့အပြန်တမာကြီးပြန်ညှိတာတမာကြီးပြန်ဝိရိယလွန်အားတခါစိတ်တွေအပြန့်ဝင်နေများလာတယ်ညာလာတယ်အဲတမာကြီးလွန်အားကြီးလည်းတခါနဲ့အိတ်ငခန်းအိတ်ငဲလာတယ်မမခင်ဗျညှိရတယ်ဝိရိယနဲ့တမာကြီးညီမြအောင်ညီမြအောင်ပေါ်ရင်ပြောတော့ပေါ့တခါတည်းတင်ညာပြောင်းမှလိုက်မှတ်လို့မရအောင်ပြောတင်ညာပြောင်းမှလိုက်တင်ညာပဲတခါဖះကိုတော့လည်းမှတ်လိုက်တခါနဲ့ကိုယ်ကိုဆင်ရင်လိုက်ဩနင်အခုမမှတ်ကြည့်ပြင်းနေတယ်နင်တကယ်လို့တင်မင်းနဲ့ရင်ဆင်လာတဲ့အခါနင်ပြင်းလို့ဖြစ်မလားဟဲ့မှန်ပါဗျာနင်မှာတချို့မှာတင်မင်းနဲ့ရင်ဆင်လာလိမ့်မယ်ဒီနေ့ကျမှလည်းဒီနေ့မနေ့ပြင်ပါဖြစ်လာမယ်တပက်ကပါဖြစ်နင်ခန္ဓာပြောလို့မရဘူးအဲ့တော့တင်မင်းရင်ဆင်လာနင်ပြင်းလို့ဖြစ်မလားတင်မင်းကခေါ်ဆောင်သွားမယ်နင်ကိုအဲ့ဒါရှင်းကိုတော့ရဒါမှမဟုတ်ဒီလိုလုံးဝညာနဲ့အတုပကမ္မထာစီပြလိုက်ဟုတ်ခန္ဓာကိုယ်ကိုကြမ်းပါလေတနည်းကြငါသိသွားမယ်ဒီလိုတော့ခန္ဓာကိုယ်ကြပုတ်ပွားလာမယ်ပုတ်ပွားပြီးတော့အယုစုဖြစ်လာပုတ်ပွားပြီးအပေါ်တော့ဒီစားသွုံးမယ်အယုစုဖြစ်သွားမယ်အယုစုကလည်းတော့ကြာအားလုံးပြာပြီးဖြစ်သွားမယ်ဩမရှိပါလားခန္ဓာကိုယ်ကြီးကဘာမှမရှိတဲ့သဘောပါလားအယုစုလည်းဘာမှမရှိတဲ့သဘောပါလားအဲ့တော့တင်ညာလေးပြောင်းပြီးတဲ့ခန္ဓာကိုယ်ပြန်ထောက်အဲ့တော့တင်ညာပြောင်းလာတယ်တခါတည်းကတခုတည်းမှတ်လို့ရှိမှဖြစ်ဘူးဖောင်းနေဘူးတခါတည်းကဝင်ရင်ထွက်နေမှတ်လို့မရဖောင်းနေပြန်တာမှတ်ပေါင်းလာပြီးပေါ်တယ်ပြီးသွားတယ်ပြီးတယ်ပေါင်းပိနေပေါ်တယ်ပေါင်းလာပြီးပိနေသည်အဲ့လိုမှတ်လို့မရဘူးစိတ်ကိုဟာရရကိုထောက်ရှူစိတ်လေးတိလိုက်ရှာစိတ်တိရှူစိတ်သဘောလေးပြန်ကြည့်ပြန်ကြည့်တမကြည့်အဲ့လိုမှတ်လို့မရဓကမထံပြန်မှစိတ်ကိုငယ်လေးမှကတ်လိုက်ဝိုင်းရကြက်ပြားကြီးခေါင်းစိုက်ပြီးစိုက်စိုက်စိုက်ပြီးစိုက်ပြီးစိုက်ပြီးပြီးပြီးတာဖြတ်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 ပြင်းနေတဲ့ဘဝမြင်လာလိမ့်မယ်တကောလုံးတကောလုံးတကောပြန်လာပြီလာတတ်တယ်တော့ပြန်လာပြီတကောလုံးကိုရှုံပြီးတော့ဖြောက်ဖြောက်ဖြစ်နေတာအဲ့ဒီသဘောလေးပြန်ကြည့်ပြီးတော့တကောလုံးခြံကြည့်ဘယ်နာထင်ချနေတယ်လဲဘယ်နာကထူးကြပေါ်ပေါ်တဲ့နေရာကိုတတိနဲ့ထောက်ပြီးချုပ်ခံနဲ့အရှုညာတွဲလို့တာရှိတရားဆိုတာကတနည်းမှလို့မဖြစ်ဘူးသို့ပုကွာအာဝင်လှထွက်လိမ့်မှလို့ရှင်ဖောင်းနေပင်သွားမယ်အဲ့ဒါမာစီမဟုတ်ရောပါမဟုတ်ဘူးတရားပဲမှန်ပါဗျာမာစီမဝင်နဲ့မာယူယောဂမဝင်နဲ့မဟုတ်ယောဂမဝင်နဲ့ဟုတ်တယ်လားအဲ့ဒီယောဂကသိဆိုးတာသူပြောတယ်ဘုန်းကြီးတွေတောင်းပါပဲအဲ့ဒါကိုတော့ဘာဒီ၆ချက်ဟောဩကိုတော့တရားမှမှလို့ကိုတော့တရားသဘောမဟုတ်ကိုတော့မတရားလို့လို့အဲကွာဒီခေတ်မှာများသောပဲယောဂီတွေအဲ့လိုဖြစ်တယ်။အာတချို့ကဝင်လေထွက်လေပတ်တဲ့ပုဂ္ဂိုလ်ကဝင်လေထွက်မှမရဘူး။အဖောင်းနေပေးနေဒါမဟုတ်ဘူး။အာတချို့ဖောင်းနေပေးနေမှလည်းဝင်လေထွက်တယ်မှမဟုတ်ဘူးဒါတရားမဟုတ်ဘူး။အာချူစိကျက်တဲ့တာပေါ့။အာကိုယ်ဘာမှန်းလည်းမသိဘူး။တရားကိုတရားလို့မဟုတ်ပဲတမတရားတွေဖြစ်ကုန်ကြ။သူနီးငါနီးနီးတွေပဲချက်လို့နေကြ။ဒီခေတ်ကနီးကြီးကများလာကြတော့အရင်တော့ကအရင်တော့တော့မဟုတ်ဘူးတော့မှဆီဆုံးတော့၃-၄ခုလောက်ပဲရှိ၄-၅ခုလောက်၄-၆ခုလောက်ကိုကအာများလည်းကြတာ။များကြီးပဲ။အာလူတွေတရားပြတာတမျိုးပရိယတိလည်းမလေးလားပရိပတ်တိလည်းအာရပါရအာမထုတ်ပဲနဲ့ရောက်ရန်တို့မှန်းတို့ချနေကြပြန်ပြီအာလူတွေတရားပြနေကြပြန်ဖြစ်ပြန်ပြီတကယ်ဟုတ်လားမိုးလားတော့မသိ
။တရားဆိုတာကတော့တကယ်ပရိယတ်ကြီးလည်းကျောင်းကြီးရမယ်၊ပြိပတ်လည်းကျောင်းကြီးရမယ်။ပရိယတ်ပြိပတ်လည်းအလုပ်လုပ်တဲ့ပုဂ္ဂိုလ်အဲ့ဒီဆရာသမားဆရာသမားကောင်းကိုပြောင်းချပြီးတော့အလုပ်လုပ်ခွင့်ရှိတယ်။အဲမျိုးတခြားတရားကြားတဲ့ဆရာသမားတို့တဲ့ပုဂ္ဂိုလ်ကအဟောအပြောကြီးကောင်းတဲ့ခါအဲ့လေတော့ပြီးပါသွားရော။ပါသွားတဲ့ခါကျတော့ဆရဏမရှိပဲနဲ့အတိလေးနဲ့အဲ့ဒါအတိလေးတခုနဲ့ဓာတိပြီးရောခင်ဗျာတိထားလို့ရှိရင်ပြီးပြီ။ဆရာကလုံးဆရာမလို့ပြင်မခံလောက်သွားလို့မနေနဲ့။သွားကျင့်မနေနဲ့ခင်ဗျာအလကားအဲ့ဒါလို့အကျင့်တာပြင်မှန်းတယ်ခင်ဗျာဒီတိဖို့ရည်ကြီးတယ်ဗျာဒါတိဖို့ရည်ကြီးတယ်လုတ်ပြန်ပြီဒီတိုင်းကအဲ့လူတွေကလည်းမျက်စိလဲလဲမျက်စိတငံနဲ့တငံပါသွားပြန်ရောအဲ့ဟာဟုတ်တယ်ဟုတ်တယ်လုတ်ပြန်ဟောနောက်ဆိုနေမကောက်ဖြစ်တဲ့ကခံပြီးရောဘာမှမလုပ်နိုင်ဝေဒနာမသိမခံနိုင်အဲ့ဒီနောက်တေကာတိကြမှာငါဘာမှရှိပါလားဘာမှရှိပါသွားပြီဒါကြောင့်မလို့ဒီခက်ဒီကာလကမပြောမလဲဆရာကောင်းသမားကောင်းတည်ရည်ကြီးတယ်မှန်ပါတက်တွေ့တကယ်အလုံးလုတ်ပြီးတော့မှညွန်ပြေးတယ်ဆရာတော်ကြီးတွေဟမ်ရှိတယ်ဒီဆရာတော်ကြီးများရဲ့အဆုံးအမကိုလိုက်လာဖို့ကိုသရမကြီးဆရာတော်တို့ဟာကိုသူကြီးပါချေတော်ဝန်ဆရာတော်တို့ဘောဘောတကယ်လို့ဒီလည်းအလိုအလိုလိုကြဘောဘောဟာဘောမိုးကြီးကမလည်းများရှိကြပါဘောဘောဆရာတော်ကြီးတကယ်ကိုအလိုလိုလိုကြအဲဒီလိုပုဂ္ဂိုလ်ကြီးကအမိကသို့တော့ပြောရလဲရမ်းမယုံနဲ့မှန်သလားမမှန်ဘူးလားခန္ဓာနဲ့တက်ကြည့်ဘောဘောဟောတဲ့တရားနဲ့ခန္ဓာမှာရှိတဲ့တရားနဲ့တူသလားမတူဘူးလားကြည့်ရင်ရောမကြိုက်တာတွေမယုံနဲ့ဖိဖဲတာကိုခန္ဓာကိုယ်မှာတကယ်ကိုအရှိနေအတိနဲ့ကြိုက်တဲ့အလုပ်ကိုမကြိုက်ရင်မလုပ်နဲ့ဒါကိုယ်လက်မခံနဲ့ဟုတ်လားကိုယ့်ရဲ့ဇိုင်းနဲ့မတော်ဘူးကိုယ့်ရဲ့ဇိုင်းနဲ့ဒါမသိတော့ဘူးမသိတော့သူ့တော့မလုပ်နဲ့ကိုယ့်ရဲ့ဇိုင်းနဲ့မှန်ကန်စွာဘော်ဒီတို့ကိုသူ့ကိုအခန္ဓာကိုယ်အရှိတယ်ဟောလိုက်တယ်ကဟောပြီဆိုရင်တရားဟောတဲ့ကမ္မတရားနာတတ်ဖို့အရေးကြီးတယ်နံပါတ်1နာတဲ့ကမ္မမှန်ပါပဲဟုတ်ပါပဲအဲ့လား6ပြီးအော်နေရုံနဲ့မပြီးသေးဘူးဟုတ်တယ်လားခန္ဓာကကိုယ်ပဲစိတ်ကညာလေးနဲ့တွဲပြီးမှရတာ။ဟောတဲ့တရားကအနှက်ခန္ဓာကအသက်နဲ့တစ်ခုချင်းတစ်ခုတတော်ကြီးတတော်ကြီးတတော်ကြီးမှောင်နေဗျာမှန်ပါတယ်ဗျာခန္ဓာကြည့်ပြီးတော့ဖြေရတာ။ရန်တော်မှာတော့မြင်ရတော့မှဟိုတခါတည်းကဘုန်းကြီးတို့ပရိသတ်သမုပ္ပါယပိုင်ဆိုင်တာဘောကြီးကြီးတာဟောရတာကကြတော့အာဒါဟုတ်ပါတယ်ဒါတော့ဟုတ်တယ်ဒါပညာတိပညာတိမဟုတ်သေးဘူးပညာတိကခန္ဓာကိုယ်ထဲမှာခန္ဓာစက်ပိုင်းမှာကြည့်ရအောင်မှာဘာဒီပေါ်တဲ့ဘလို့အာယုံပေါ်တဲ့ဘာလို့ဒါဘာလို့ခေါ်လဲဒါဘာလို့ခေါ်လဲ။ဟောမှန်လိုက်တာအဲ့တော့မှခန္ဓာအရှိနဲ့ညာအသိနဲ့ကိုက်လို့ကိုက်လို့ပါအမှန်ထွက်သွားတာ။ဟမ်မဟုတ်ဒီကြီးတာကတော့ဒီကြီးတာကိုယ့်အလုပ်ကိုဆက်တဲ့လုပ်ကိုကိုယ်သိမှတန်တရားရှင်းရှင်းလင်းလင်းနဲ့ဒီတရားတွေအလုပ်လုပ်ပါဦး။ဟုတ်လား။မမဗျာ။ဒီကြီးတော့ခရီးကင်းသားဗလားဗျာ။ဟောတပါဖြစ်ပြတာကအဲ့ဒါသွားမလို့နဲ့။ဖြစ်တာမဖြစ်တာကိုယ့်လုံးကိုကိုယ့်ကလမ်းမပေါ်ရောက်ဖို့အသိလေးကိန်းလာပြီးချက်ဆိုးကြိုးစားလိုက်ဦး။ရမ်းမနေနဲ့အားထုတ်ဦး။ရမ်းမနေနဲ့ကြိုးစားဦး။ဟုတ်တယ်လား။လမ်းဆုံရအောင်အားထုတ်ရမယ်လို့ကိုလိုကမှန်ပါဗျာလမ်းမဆုံးသင့်မဲ့ကာလဘတ်လို့ကတော့ရမနေနဲ့မှန်လားနော်မှန်ပါဗျာအဲ့တော့ဆရာတော်ကြောက်တာတိုင်းညွှန်တော်လို့ကြိုးစားထုတ်ပါမယ်အဲလမ်းလို့မှန်ပါဘုံလို့လည်းအဲ့လိုပါပဲဘဝမှာကိုရရှိတဲ့ဘဝကိုအကောင်ဆုံးဖြစ်ဖို့လိုတယ်တတိယတော့တရားမှန်းတယ်ရပါတယ်တတိယတော့ဖောင်းတော့ပြင်တယ်လေးပဲမှန်တယ်ဟုတ်ပါဘူးဖောင်းတော့ပြင်မှန်းရင်မှန်းရင်တော့ကလေးဝေဒနာတွေတက်တယ်ဗျာဟုတ်ပါဘူးဝေဒနာပထမကသူဖြည်းဖြည်းလေးတဲလိုက်နောက်တက်တက်တက်သူအဆုံးကြတော့သူဖြည်းဖြည်းလေးပြန်ကြတော့တတိယတော့တိတ်တယ်ဗျာအဲ့တော့မှန်းရင်မှန်းရင်လည်းပဲတခါတလေတတိယတော့အဲ့ဒီဝေဒနာအတက်ကတစ်ချက်လေးလာသိရင်အကြလာပဲတတိယတော့တိတ်တိတ်နေပါတယ်ဗျာဟုတ်လားအဲ့ဒါတရားလာလေဒီလိုမျိုးပြင်နေလဲပြောဆရာတော်ပြောလို့တခါလေလဲပြင်စိတ်လဲပေါ်လာဗျပြင်စိတ်ပါဆရာတော်ပြောထားလဲအများနဲ့မောင်းပြီးပြင်လဲမြတ်ဗာမြတ်အများနဲ့လောရောင်းတာဆက်လောဆက်လောလုံးနေတော့လုံးနေမဗျာဗျာတကြီးတော့ဆက်ရဘလို့လဲအဖြေကိုလိုက်ဆရာတော်ကအမြဲတည်းပြောတာအဲ့ဒါပြင်စိတ်ပေါ်လိုက်ပြန်မှန်းလိုက်ပြင်စိတ်တွေပေါ်လိုက်ပြန်မှန်းတာတော့တပန်းလုံးနေရတာဗျာဒီတော့အဲ့ပေါ်လေဒါကတော့အဲ့ဒီချင်းကစိတ်အချိန်ကိုအဲ့ဒီကွာကြတော့အချိန်ကိုနည်းနည်းပို့ပြီးတော့ယူမှလိုက်အချိန်နာရီကိုတိုးမှလိုက်တိုးမှလိုက်တိုးမှလိုက်တဲ့အခါမှာဆွဲတင်ပြီးတော့ကြိုးစားဖို့ဘုန်းကြီးပြောတယ်လို့ဒီကတည်းကမျက်စိမိတ်မှလို့မရမျက်စိဖွင့်မှမျက်စိဖွင့်ပြီးတော့စိတ်ကိုဖောင်းတာလေးပေါ်တယ်ဖောင်းတာလေးပေါ်ပြီးပေါ်ဟာဖောင်းလုံးလေးဟာဟောတာဒီဘက်ကိုမကြည့်နဲ့တဘောကိုကြည့်ဖောင်းလာတဲ့ဘက်ကြီးကိုဖိုင်ဘန်ဘက်ကြီးဖောင်းတက်လာတယ်ဆိုအလုံးကြီးဖောင်းတက်လာတော့မမြင်နဲ့ဘက်လူကြီးဖောင်းတက်လာတယ်ဆိုတော့သိတာကအဲ့ဒါပညာအသိမှန်ပါဗျာသဘောကိုသိရမယ်ဖောင်းသဘောဝါရော့တဲ့တွန့်ကတွန့်တော့ဖကန်တွန့်သဘောတွန့်ပြီးဖောင်းတယ်ဖောင်းလာတယ်ပိန်တယ်ပထမတော့ဖောင်းတယ်ပိန်တယ်ဖောင်းတယ်သိပိန်တယ်သိဖောင်းတယ်သိဖောင်းစားဖောင်းလဲဖောင်းသူပိန်စားပိန်လဲပိန်သူမှတ်တာပေါ့ဆိုတော့အချင်းရပြီဆိုရင်ဒါသူ့မှတ်တာ
ခေါင်းစားပဲလုံးတယ်တမာတိထူထောင်တဲ့အလုပ်ညံမဲဆရာတဲ့အခါကျတော့ဖောင်းတာလေးပေါ်လာဖောင်းမှုလေးဖက်ကလေးပေါ်ပြီးထိုက်ချုပ်သွားတာရှိဩဖောင်းတာလေးပေါ်ပြီးချုပ်ပေါက်သွားပါလားပိန်တာလေးပေါ်လာချုပ်ပေါက်သွားတယ်ပျောက်သွားကြတယ်ဩဖောင်းတာလေးပေါ်လိုက်ပျောက်လိုက်ပိန်တာလေးပေါ်လိုက်ဩဖောင်းမှုပိန်မှုတော့တော့သူ့ဖြစ်ပြီးသွားဆိုပြစ်နေတာကိုပေါ်လိုက်ပျောက်လိုက်ကိုယ်စကားနဲ့ကိုယ်ပေါ်လိုက်ပျောက်လိုက်ပေါ့စာစကားပြီးတာဖြစ်လိုက်ဖြစ်လိုက်ပေါ့နော်ပေါ်လိုက်ဩဖောင်းတာလေးပေါ်လိုက်ပျောက်ပေါ်လိုက်အဲ့ဒါလိုတင်းနေချာရမြင်လာလို့စိတ်ကိုချွင်ပြီးတော့ပုံမှန်လို့ခေါင်းမှန်ပါဖောင်းနာပိန်နာမမတ်နဲ့ဖောင်းမှုရဲ့သဘောပိန်မှုသဘောကိုလှမ်းဖောက်ထင်းမိကြည့်ဟုတ်တယ်လားဟောင်းလေးဖက်ကနေပေါ်လာချုပ်သွားတယ်ဖက်ကနေပိန်နာလေးပေါ်ချုပ်သွားတယ်ဩဖောင်းနာပိန်နာသဘောတော့သူပေါ်ပြီးတော့သူချုပ်သွားတာပါပေါ်လာလို့လှမ်းလို့လှမ်းလို့မြင်နေရမျက်စိမိတ်လို့ပဲဒီတည်းမျက်စိဖွင့်နဲ့ကြည့်ပြီးတော့မြင်နေရဟုတ်တယ်လားအဲ့ဒါလိုအဲ့ဒါဖောင်းနာပိန်နာမတ်လို့မြင်ရလို့ရင်ခွန်ကြီးပြောသလိုခဏစိတ်ကိုငယ်ဒီမှကတ်လိုက်အဲ့ငရေမကလည်းတီးတယ်တီးတယ်ဘရတီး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 တော့ကဲလေးဖြစ်လာလိမ့်တင်းတင်းလာတယ်တင်းတင်းတင်းကျဲကျဲပြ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 တော့ဘာဘူးတရရတရတကိုးလုံးမှာမိုးပိုးကောင်လေးတက်နေတော့တဖြည်းဖြည်းတဖြည်းဖြည်းဖြစ်ဖြစ်တဲ့သဘောလေးပြင်လာရတယ်တကိုးလုံးလိုပြန်နှံ့ပြီးမြင်တော့တယ်မြင်တော့နေမြင်တဲ့သဘောလေးအများကြီးမြင်တခါတရံကြအများများမြင်လို့လည်းစိတ်ထဲမှာမကြောက်နဲ့ကြောက်စီမဝင်နေနဲ့ဒါဓာတ်ကမှထမ်းပထဝီဓာတ်ပေါ်မှတ်တာမှန်ပါဗျာဒီဓာတ်ဓာတ်သဘောလေးမှတ်တာသဘောလေးသဘောလေးသဘောလေးတဖြည်းဖြည်းဘောသူဖြစ်ဖြစ်နေတဲ့သဘောလေးဒါပဲမြင်မှုကြီးတောင်းလဲမို့လက္ခဏာလေးကိုမြင်ဖို့တိအထိကဟုတ်တယ်နော်အဲ့ဒါလိုမှတ်လို့ပြင်တခါတည်းဟာတရားကိုထောက်ဟာတရားကိုထောက်ပြီးတော့ရှူစိတ်ရှူစိတ်လေးပေါ်လိုက်တောက်သွားလိုက်ဆိုက်စိတ်လေးပေါ်လိုက်ချုပ်သွားလိုက်ရှူစိတ်ရဲ့သဘောကိုမှိုင်းမှိုင်းမှိုင်းရင်းနဲ့ကဒေးဒေးဒီထင်ရှားလာတတ်တယ်ဟုတ်ပါဘူးရင်းနဲ့ကဒီဒီထင်ရှားရင်ထင်ရှားတဲ့သဘောလေးကိုကြည့်ကြည့်တဲ့အခါမှာစိတ်ကိုချော့ချထားစိတ်ကိုတင်းမထားနဲ့ခန္ဓာကိုတောက်မထားနဲ့စိတ်ကိုချော့ချခန္ဓာချော့ချအေးချမ်းသောစိတ်ကလေးပြင်ကဲခါပြီးတော့ရှူစိတ်လေးပေါ်ပြီးပျောက်သွားလိုက်ဆိုက်စိတ်ပေါ်ပြီးတနော်ဒီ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 ပျောက်လိုက်မှသဘောလို့တမချင်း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 ကဲကလုကဲကလုဟုတ်တယ်နော်ဒီတဖြုတ်ဖြစ်တဖြုတ်ဖြစ်နဲ့တောင်းပျောက်လိုက်မှသဘောလို့ဒီကနေဒီကနေပေါ်နေပေါ်လိုက်ချုပ်လိုက်ပေါ်လိုက်ဆိုတော့သူပေါ်သူကသူချုပ်ပေါက်သွားတာကိုလန်လို့လန်လို့လန်လို့မင်းနေရမလို့ကကိုလို့တပည့်ပျောက်လိုက်နေတဲ့အလုပ်ကခန္ဓာရဲ့အလုပ်ဒါခန္ဓာဒုက္ခသစ္စာကတော့စက္ကမလည်းအမြဲတမ်းဖြစ်ဖြစ်နေတာပဲကိုကမှတ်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 အမြဲတမ်းဖြစ်ဖြစ်နေတာပဲသို့တော့ကိုကမင်းအောင်ကြည့်ရမယ်တော့ပေါ့လို့ဟုတ်တယ်လားဝိညာဉ်ကိုမကြည့်နဲ့ဝိညာဉ်ရဲ့သဘောကိုကြည့်နာတာကိုမကြည့်နဲ့နာတဲ့သဘောကိုကြည့်ခံစားမှုအောင်ပြောင်းလဲမှုသဘောလေးကိုကြည့်နာတာကိုမကြည့်နာတာဒီတရားမဟုတ်ဘူးဒါနာတာကျင်တာကြိုက်တာခဲတာသိတာကတိစ္ဆာအတိပဲကြည့်တယ်ခွေးတောင်လုံးလိုက်ရရင်တော့អော်တာပဲဟုတ်တယ်လားအေးအဲ့ဒါခွေးအတိပဲတိစ္ဆာအတိပဲကြည့်တယ်နာတဲ့သဘောခံစားမှုသဘောအော်ခံစားနေပေါ့ဒီသဘောတသမတ်ထဲလားရွေးချားနေသလားအော်အဲ့ဒီခံစားမှုအောင်နှမ်းကြည့်တာကျော်သွားလိုက်ဒူလာလိုက်သဘောလေးကမမခရာဒီတခုတည်းတခုချင်းတခုချင်းတခုချင်းတခုတောင်းလဲမှုလက္ခဏာလေးဒါအနစ်ဆက်လက္ခဏာကိုတွေ့တာဖြစ်ချင်းပြချင်းသဘောလက္ခဏာတွေ့တာအဲ့ဒါတွေ့ရင်လှမ်းသာကြည့်လှမ်းသာကြည့်တော့တော့ကြည့်တဲ့အခါတွေ့ပြီဆိုပြီးတော့အတင်းဝရိယမတင်လိုက်နဲ့တောက်သွားပြီမမခရာဆွဲမတင်လိုက်နဲ့တောက်သွားတဲ့မမဟုတ်သလားယူယူဒီစိတ်ကိုပြန်ချော့ချလိုက်စိတ်ကိုချမ်းသာသောအာရုံလေးပဲခက်ခါပြီးတော့သာမှတ်နေရုံပဲလောမကြည့်သွားနဲ့လောဘကြည့်ရင်ဉာဏ်ကပြုတ်ထွက်သွားတယ်ပြန်များတယ်မဆရာကြီးများပြီဘာမှရမှာမသိဆိုပြန်များရင်လွဲသွားနေတယ်တခါတော့ဟိုကလည်းပေါ့ဒီကလည်းပေါ့ဘာမှရမှာမသိလောကြီးနေတယ်အဲ့ဒီကရွေးရတယ်ဟောဘယ်နာမြန်မြန်ပေါ်နေပါလိဘယ်နာကမြန်မြန်ဖောက်ပြန်နေပါလိအများဆုံးပေါ်တဲ့နေရာကိုစိတ်ကညှက်ကိုင်းပြီးဟောဒီကအများကြီးပေါ်နေပါလားဖောက်ပြန်နေပါလားအဲ့ဒါနာတယ်လို့မှမနဲ့ဟောဖောက်ပြန်နေပါပေါ့လားဖောက်ပြန်တဲ့သဘောကတသမတ်ထဲလားရွေးချားနေလားပြန်ကြည့်ပြန်ကြည့်တဏှတိပြောင်းဖောက်ထင်းမိကြည့်တကူကြီးတကူကြီးတကူကြီးခက်ခက်ကြောင်းလဲမှုလက္ခဏာလေးမြင်လာကြောင်းလဲနေတာကခန္ဓာဖြစ်ပြီးဒုက္ခသစ္စာလမ်းလို့မြင်လာတယ်မေကသစ္စာဒုက္ခသစ္စာနဲ့မေကဒါဒုက္ခသစ္စာပဲမေကသစ္စာပဲဒါလို့သွားမလို့နဲ့စိတ်ကစိတ်ကသွားမလို့နဲ့သူကသူကြောင်းလဲနေတာလို့လမ်းလို့မြင်နေုံပဲအလုပ်ကကိုယ်လုပ်ကဟုတ်တယ်နော်အကြီးကြီးတာကဖောင်းနာပင်ပဲမှတ်မှဝင်ထွက်လေပဲမှတ်မှအဓိကသည်ဝင်ထွက်လေရလဲဝါယောဓာတ်မှတ်တာဖောင်းနာပင်နဲ့လဲဝါယောဓာတ်မှတ်တာအတူတူပဲစကလုံးသာကွဲတာအတူတူပဲကြည့်ကြတာကတော့ဒီကမကြီးတဏ္ဍာမှာဒါတရားလားဒါမတရားလားမကွယ်မလို့ねဒါဘယ်လိုလဲမသိဘူးဒါမလို့ဒါဘာဘာတရားဘာစီလားမို့ကူလား၆လုံးမနေနဲ့တရားမှတ်တက်ကတရားသဘောပေါက်ဖို့ရည်ကြီးတယ်ဟုတ်တယ်လားကိုယ်တောင်တရားကင်းဖို့တည်းရည်ကြီးတယ်ဘာလေးပေါ်တာဖောင်းနေပေတယ်မာစီနေမာစီဆရာတော်ကြီးကဖောင်းနေပေတဲ့သဘောဝါရော့တက်ကိုသူကနီးတင်းနေဆင်းပြီးခေါ်သွားတာဟုတ်တယ်လားစောက်တဲ့နဲ့တက်ကြည့်လို့ချင်းဖောင်းနေပေတယ်ဆိုတော့စောက်မှမပါဘူးပြီးကြတော့တော့မှမပါဘူးတော်တော့ဆရာတော်ကြီးကဝါယောဓာတ်ကိုဒီတစ်ခုနဲ့မှတ်လို့ဒီလိုလက်မှတ်လို့ရတယ်ဆိုပြီးတော့ဟောခဲ့တာဟုတ်တယ်လားဝင်နေထွက်လေဝင်နေထွက်လေကတရားမဟုတ်ဘူးဖောင်းနာပင်လည်းတရားမဟုတ်ဘူးဟုတ်တယ်လားဝင်လေးပေါ်မှာဝင်လေးပေါ်လိုက်ဖက်ခွန်းပျောက်သွားလိုက်ဩထွက်လေးပေါ်လိုက်ပျောက်သွား
ဝင်လေးထွက်လေးပေါ်မှာနာသီးပြားလေးမှာကတ်လိုက်တဲ့ကဝင်လေးထိသည့်ပြတ်သွားတာပြီမှန်ပါဗျာထွက်လေးထိသည့်ပြတ်သွားတာပြီအော်နာသီးပြားထိသဘောပကနေဖြက်ကနေဖြက်ကနေပျောက်ပြဲသွားတဲ့သဘောလေးကိုမြင်ဖို့ဒီပရဏအဓိကမှန်ပါဗျာဖောင်းမှုလေးပေါ်ပြီးပျောက်သွားတာပိန်မှုလေးပျောက်ပြဲသွားတဲ့သဘောကိုမြင်ဖို့ဒီအဓိကဖောင်းနာပိန်နာအဓိကမဟုတ်ဝင်လေးထွက်လေးအဓိကမဟုတ်ကြောင်းလဲမှုလက္ခဏာကိုပေါ်လိုက်ကြောင်းလိုက်ဖြစ်လိုက်ပြက်လိုက်သဘောလက္ခဏာကိုမြင်ဖို့ဒီကိုအလုပ်တာဓာတ်တခုဝိပဿနာတခုညာပိုင်ရင်ဗန်ကြီးနဲ့မှတ်ပါလာခြင်းနဲ့နီးလာပြောလေးပဲတန်တရားဖြစ်စရာအကြောင်းမရှိတော့အဲ့လိုနီးဝိပဿနာလမ်းမပေါ်မရောက်ဘူးဆိုရင်ဟာဟိုနီးလဲမောဒီနီးလဲလုံးအဲ့ဒါကြောင်းလဲကြောင်းလဲနောက်ဆုံးမှာဘာလဲမရဖြစ်သွားမှာပဲပိုင်ဖို့တော့အရေးကြီးတယ်ဝိပဿနာညာပိုင်ဖို့နော်ကဲအားချောက်တကယ်လို့ဆရာဟိုတရားမှတ်တာဆရာဟိုချက်အပေါင်းလေးနဲ့တစ်ချိန်တော့မင်းမင်းမှတ်ဖြစ်တယ်ဆရာအချိန်ရရအဲ့ဒါလေးနောက်ဆုံးအချိန်မှမှတ်တာဟိုတပြည့်တော့ဒီနှာနှာခေါင်းနှာမှလို့ဆရာအဲ့နှာမှလေးဟိုမှတ်လိုက်တယ်မြေစိတ်ပွင့်ထားရတော့အဲ့နှာမှကဟိုတခုခုတင်းကျပ်နေတယ်လို့ဆွဲနေတယ်လို့အဲ့လိုအမြင်ဖြစ်နေဖြစ်ရဟိုနည်းနည်းပျောက်သွားလိုက်ပြင်းပြင်းပေါ့ဖြစ်လာလာဒါမြေစိတ်မိတ်လိုက်လေအဲ့နှာလို့ဖြစ်နေတယ်ဒါပေမဲ့အဲ့ချိန်ကျတော့ဘာမှမရှိပဲအဲ့ဒါလေးတွေဖြစ်နေအဲ့တော့ဖေတော်တော်ကြာပြီအခုအပြင်းတွေပါလေမြစ်စ်ပွင့်ပြီးအလုံးလုံးနေလဲစိတ်ကအရင်ကဆိုဖို့တွေးကြည့်တွေးဖို့ရောက်လုံနေတဲ့အာယုံမှာရောက်အခုကလုံနေတဲ့အာယုံလဲအဲ့နေရာမှာကြီးပဲစိတ်ကတဝဲလဲလဲနဲ့ဖြစ်နေတယ်လို့ပဲဖေအခုဆရာတော်နဲ့ဆက်ကအဲ့ဒါ6လလောက်ကိုရှိပြီးကျင်းနေကြတယ်ဖေခုဆရာတော်နဲ့ဆက်ကပြောလဲဆရာတော်နဲ့အဲ့လိုသတိကပ်ဆိုကပ်ကြည့်တာဖေအဲ့ဒါဟိုဟိုခုနဒီနာရွှေ့ပြီးတော့အဲ့လိုတော့ဖြစ်နေတယ်ဖေဒါပေမဲ့အဲ့ဒါကြီးကဘလို့လဲမသိဘူးဖေမြစ်စ်မိတ်လိုက်တော်တော်တိတိတတ်တာစိတ်ကအဲ့ဒီနေရာမှာပြီးတော့ကြည့်မပြောတော့ပြအကြည့်ကြီးအဲ့လိုဖြစ်လာကြလို့ပြအဲ့ဒါကနမိတ်လေးပါမှတ်ပြမှတ်ဆရာနမိတ်လေးဘာမှလည်းတန်တရားမဖြစ်နဲ့အဲ့ဒါလေးမှတ်ကွယ်မှတ်ဆရာလေးတူအဲ့ဒါလေးဒီအဲ့တင်းတဲ့သဘောကအရှိလားမရှိလားပြန်ကြည့်ပါအဲ့ဒါလေးပြန်ကြည့်တင်းတာလေးပေါ်တယ်ပေါ်တဲ့သဘောလေးကရှိတယ်ဒါနဲ့တင်းပြီးနေတာညော့သွားသေးသလားတိုးတာသေးသလားဒီသဘောလေးကိုပြန်ကြည့်ဟုတ်တယ်နော်ဒါမှတ်ဆရာလေးတို့သူ့နေရာမှာဒီနေရာမှာမှတ်နေရလို့ပိုကောင်းတာပေါ့ဒါမှတ်ကွယ်လေးတို့ထင်ရှားသောဖြစ်တယ်သူတင်ချာသူဖြစ်တယ်ဘယ်နေရာမှတ်ဆရာမလို့သူ့ဘက်အဓိကထားပြီးပါဘူးအဲ့ဒီမှတ်တဲ့ခါမှာမှတ်ခွက်အာယုံလေးဟာဒီသဘောဟာရွံ့ရွံ့မြန်သွားတာလားတိုးတိုးမြန်လာတာဒီမျောသွားတာတိုးသွားတာသဘောလက္ခဏာကိုထင်အောင်သာကြည့်ထားပါနော်ကြာဘာမှတန်တရားပဲဟာဘာဖြစ်လာမသိတာရှုပ်ပုဂ္ဂိုလ်တွေကဒါယောဂါလားမသိဘူးဆေးကိုသွားဆေးကမှသွားကြရတဲ့ပုဂ္ဂိုလ်တွေတပုံးကြီးရှိတယ်ဒီရလေထိတ်ခတ်တာဟန်ဒါထိတ်ခတ်ဒါဘာယောဂါလဲမသိဘာဖြစ်တယ်လဲမသိဘူးဒါယောဂါသူဖြစ်လာတာဘာမှမဟုတ်ဘယ်ယောဘယ်ဆရာမှစမ်းလို့မရဘူးဒီယောဂါခန္ဓာကိုယ်မှာထင်ရှားမှုခန္ဓာကိုယ်ဝါယောဓာတ်ဤကပတိဝိဓာတ်ဤထင်ရှားမှုဖောက်ပြန်တဲ့သဘောပတိဝိဓာတ်ဒီမှာပို့ထင်ရှားတယ်ထင်ရှားမှုသဘောဤလက္ခဏာကိုမြင်ဖို့ဤကြောင်းလွှဲမှုယော့သွားမှုတိုးလာမှုသဘောလက္ခဏာတစ်ခုချင်းတစ်ခုချင်းကြောင်းလွှဲတဲ့သဘောလက္ခဏာတစ်ခုနဲ့တစ်ခုမတူတာမြင်အောင်ကြည့်တစ်စိမ့်နဲ့တစ်စိမ့်မတူတာကြည့်တစ်ခုနဲ့တစ်ခုမတူတာကြည့်ဖြတ်ဖြတ်ဖြတ်ပဲကြောင်းလွှဲသွားတော့ဒါသည်တရားပဲဒါမှမြင်ကြည့်ဩခန္ဓာကိုယ်မမြင်တဲ့သဘောပါလားအဲ့ဒါမြင်တဲ့တကူလုံးပါဒီသဘောလို့မြင်သွားတယ်ခန္ဓာရင်ထဲမှာတုံလာတယ်ရင်ထဲမှာဂျတိတိဖြစ်လာတယ်ဒင်းဒင်းလူရောက်ကဆွဲထုတ်တယ်လူဖြစ်လာတယ်ဒင်းဒီဒီတုံပြီးတော့ဖြစ်လာတယ်ဘာမှတန်တရားမဖြစ်နဲ့အသူဘောသူဖောက်ပြန်တာကိုယ်နဲ့ပြန်ဒီဒီတုံတုံမမလေးစိတ်ကိုချောပြီးဒီကျန်သောစိတ်လေးမြတ်မချင်းတမချင်းမမတမတ်သွားလိုက်အရှိနဲ့အသီးနဲ့ကြိုက်ဖို့အရေးကြီးတယ်အရှိခန္ဓာကိုယ်ဒီအချိညာလမ်းပြီးအချိညာရဲ့အောက်မှာပြောင်းလဲမှုလက္ခဏာကိုမြင်နေရလမ်းပြီးတော့ကြည့်နေတဲ့ညာအောက်မှာပြောင်းလဲမှုလက္ခဏာသဘောလေးကိုတစ်ခုနဲ့တစ်ခုမတူတာလေးကိုပကနေချက်နေချက်နေပြန်တက်ပြန်နေရွေးချသွားတာလေရောရောသွားလိုက်တိုးလာလိုက်ဟုတ်လားတိုးလာတာလေရောသွားတာမို့ရောသွားတာတိုးလာမို့ဟောရောသွားတာချုပ်ပြီးတော့မှတိုးလာတယ်ပေါ်လာတိုးသွားတာချုပ်ပြီးတော့မှရောသွားတာပေါ်လာဒီအဲ့ဒါဒီဖြစ်ဖြစ်တဲ့သဘောကိုမြင်ရသဘောရောသွားတယ်တိုးလာပက်ပက်ပက်ကြီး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 ဒီကြောင်းနေမှုသဘောလေးတနေရာတနေမတူတာလေးဒီမတူတဲ့သဘောလက္ခဏာလေးကိုမြင်နေအဲ့တရားဒီနော်တန်လျာဘာမှလည်းဝင်ဖြစ်နေဒီကြီးတာကတော့ရှိနေအတိနဲ့ကိုက်ခန္ဓာကိုယ်နဲ့ထင်ရှားမှုအရှိပေါ်မှာအတိညာလို့အများတော်တူတူပေါ့။အမှားတရား။ဘယ်နေရာမှာထင်ရှားထင်ရှားအလေးကြီးများတဲ့နေရာမှာတော့ထင်ရှားရတယ်။ချုပ်ပုဂ္ဂိုလ်ကဖောင်းနာပိန်နဲ့အလေးကြီးများဖောင်းနာပိန်နဲ့ဘောမဲမှာထင်ရှားရတယ်။ချုပ်ပုဂ္ဂိုလ်ကခြွေစိတ်ချိုက်တဲ့ကိုမှတ်တဲ့ပုဂ္ဂိုလ်ဟာရီယာမှာထင်ရှားရတယ်။ဝင်လေထွက်လေမှတ်တဲ့ပုဂ္ဂိုလ်ဒီမှာနှစ်သားသီးမှာထင်ရှားရတယ်။ဒါကမထာမှတ်တဲ့ပုဂ္ဂိုလ်ငယ်လေးမှာထင်ရှားရတယ်။နော်ဒါလေးအဓိကမို့ဘယ်နေရာမှာထင်ရှားထင်ရှားသာဒီပြမှာပဲထင်ရှားထင်ရှားအာရိယမှာပဲထင်ရှားထင်ရှားဝမ်မောမှာထင်ရှားထင်ရှားငရီမှာထင်ရှားထင်ရှားရင်ပိုင်းမှာပဲထင်ရှားတာဘာပဲအဓိကမဟုတ်တာအဓိကထင်ရှားမှုပေါ်လာတဲ့အာယုန်တဲ့ပေါ်မှာညံကပ်ပြီးတော့သဘောကိုမြင်ဖို့အရေးကြီးတယ်ကြောင်းလဲမှုသဘော
အတူတဲ့သဘောလက္ခဏာမျိုးပေါ့နော်ပြီးတော့အကြောင်းဒါပဲလားဟုတ်ပါတပည့်တော်လို့လည်းအခုဟိုဒီတပည့်တော်ဒီတမရန်ဒီဆိုတော့ဟိုအင်တာနက်စာမျက်နှာလုပ်ပြီးတော့တို့တို့အခုဆရာတော်ပြားကြီးရဲ့တရားတွေစာအုပ်တရှိခင်ဗျာဘုရားဗလာနဲ့ပတ်ပြီးတော့အခုကမ္ဘာနိုင်ငံ90%ကမ္ဘာဘုရားဗလာတွေတုံးပြီးပါတယ်ဗျာတပည့်တော်ဒီဓမ္မဒါနတွေလုပ်ပြီးမှပဲတပည့်တော်တရားထိုင်ရအောင်ပြင်ဆင်ပြပါတယ်အဲဒါဓမ္မဒါနရဲ့အကျိုးကြောင့်တပည့်တော်ဒီဘဝကိုမညံ့ဖွညံ့ရလို့ပါတယ်ခင်ဗျာအဲဓမ္မဟောဝေခတိဓမ္မဇာတိတရားကိုစောင့်ရင်တရားကပန်းဆောင်ပါဘုရားဟုတ်ပါခင်ဗျာဘဝတရားကိုဆောင့်ဆောင်တရားကကိုပန်းဆောင်ပါဘုရားဟုတ်ပါခင်ဗျာဘယ်လိုတော့မဟုတ်ဘူးစောင့်ရင်တော့အဲ့ဒါဒီစောင့်ပြန်ထုတ်မလို့အောင်စီစဉ်ပြီးတော့ဉာဏ်ပရိစ္ဆေဓမ္မပတ်နာပန်းဆောင်ရဘောဘောခချီဒီလုံးဘောဘောမပုံမနေစဉ်းကြံသွားတဲ့အခါစဉ်းကြံသဘောလေးဆောင်းထုတ်လို့ဘောဘောချက်ပထမထုတ်တာလည်းအဲ့ဒါပြည့်စုံပုံမနေအချိန်ကနေဟမ်ဟမ်ဘာလဲကျန်တော့ဘုံနေမှကြီးဘုံရေကတ်ချလို့ဘာဩဒီကဘုဒ္ဓဘာသာနဲ့ဒီတော့တစ်ခုတော့ပြည့်စင်ပါဟမ်ဆိုပြီးတော့ဈေးနဲ့ရှောင်းနေတယ်။ဘောင်းအနောက်ချမ်းကနောက်ကျော်ကြီးရောတစ်ချမ်းလုံးကပြိုလာခနောက်ထိပြန်ပြိုကျအဲ့ဒါမျိုးကျတော့ဖြစ်တာလေ။အဲ့ဒါလေးနမိတ်လေးခေါ်တယ်ပေါ့။ပမထန်းနမိတ်လေးပေါ့။နမိတ်လေးတခါဘေးတစ်ချမ်းပြိုကျသွားလို့တွေ့တတ်တယ်။ခေါင်းတစ်ခုကိုဒိုင်းလေးပုတ်ဖြစ်သွားလို့မြင်တတ်တယ်။အဲ့ဒါလန့်သွားတတ်တယ်။အဲ့လိုလဲတန်တရားဝင်သွားတတ်တယ်။ဘာမှမဟုတ်ဘူးဒါသူကိစ္စသူစိတ်မှာပေါ်သွားတာတကယ်တကယ်ကောင်းမှမပြောဘာမှမဖြစ်ဘူးဟုတ်လားစိတ်အာရုံထဲမှာပေါ်သွားတာကြီးရှင်းစိတ်ကိုပေါ်တာလေးပေါ်တာလေးပန်ပြတိလိုက်ထဲထုတ်ပေါ်တာရှင်းစိတ်ပေါ်နောက်စိတ်ပန်တိလိုက်ဘာမှမဖြစ်တခါနဲ့ခြေထောက်ကိုဇင်းရံသွားတဲ့အခါလူတယောက်ကလည်းဆွဲနေသူတို့တခါတော့ပြေးသွားတယ်ကြောက်လို့ရင်သူတို့တွေ့ထားသူတို့လေးပြီးတော့ပြေးရတယ်တခါနဲ့အပေါ်တယောက်လူတယောက်ဖိချထားသူတို့တွေ့ရတယ်ဒါဒီနမိတ်ပိုက်ဆိုင်ရာဖိလည်းမဖိချဘူးဘာမှမဖြစ်ဘူးပထူဓာတ်ရဲ့တွန့်ကန်လှုပ်ရှားမှုကြောင့်ဘာရောတဲ့ပံကံလို့ကြောင်းလို့ဖြစ်တဲ့သဘောသားခန္ဓာကိုယ်ဟာတမာတိအချိန်ကြောင်းဖြစ်လာတဲ့သဘောတမာတိအချိန်တက်လာတဲ့အခါမှာဒီလိုနမိတ်လေးတွေဝင်ရတယ်ပေါ်လာတဲ့နမိတ်လေးကိုတန်တရားမရှိဘဲနဲ့ဩခန္ဓာအာယုန်နဲ့မှအမီးမှုတွေ့နေတာရှိတာခန္ဓာလေးဝင်ပြောက်သွားတော့မရှိပါလားမရှိအရှိမှမရှိတာကိုမြင်တာဝိပဿနာဘိုးဆရာကပြောတဲ့ဆိုလို့ဒီသုံးလေးတော့ပတ်တာအရှိမှမရှိတာကိုမြင်ရမှာမှန်ပါဗျာပထမအရှိထပ်သိကြည့်မရှိဩမရှိတော့မရှိတော့ပထမအရှိတို့ဖက်ကနေမြည်ရည်နေမယ်နဲ့မရှိတော့အဲအရှိမှမရှိတာမြင်တာဩဖြစ်ပြီးပြည့်သွားပါလားဒါသိလိုက်တဲ့တော့ဒါဝိပဿနာဉာဏ်လေးနော်ဗာလိပေါ်နောက်ကြည့်ရပြောပြုံကြပဲပေါ်ဝမ်ဘက်ကြည့်ပေါက်ထွက်သွားလို့မြင်ရင်ခြေတော်ကြီးတစ်ခုနဲ့ပြတ်ထွက်သွားမြင်ရင်ဘယ်လိုပဲဒါနမိတ်လို့ခေါ်တယ်ကမ္မထာနမိတ်အဲ့ဒီနမိတ်နောက်ကိုမလိုက်သွားစေနဲ့နမိတ်နောက်ကိုလိုက်သွားနေတန်တရားတခုဘာဖြစ်လာမသိဘယ်လိုဖြစ်လာလဲမသိဆိုရင်အဲ့ဒါလမ်းပေါ်မှာလမ်းချော်တတ်တယ်နော်နမိတ်အောင်တော့လိုက်ပြီးတော့တရားကမတို့တဲ့ပဲနဲ့ဆွဲလန်းဥပဒံဖြစ်သွားတယ်။ဟာယောဂဖြစ်လာသလားမသိဘာဖြစ်လာမသလားမသိဘလို့ဖြစ်လာနေကိုယ်ကိုတန်တရားပြုတော့အလိုတရားကမတရားဖြစ်သွားတယ်။မှန်ပါဗျာ။နော်။အနမိတ်ကလေးတွေကမ္မထာနမိတ်တွေကြည့်ပြန်ကြည့်လိုက်။အရှိလားပြန်ကြည့်လိုက်။အော်မရှိခဏပေါ့ခဏပေါ့ပေါ့။ခဏပေါ့ခဏပေါ့သွားသူပြောသူ့ကိုပြောပါလား။ကိုနဲ့မဆိုင်ဘူး။အရှင်မလိုက်မခံနဲ့။လိုက်ပြီးတော့အာရုံလိုက်မဆွဲလိုက်နဲ့။ဆွဲရင်နန်းပေါ်လမ်းချော်တော့။ကိုကပစ္စုပန်တဲတဲမှာထင်ရှားသောအာရုံလေးကိုဟိုတနည်းပဲကြွားတယ်။လမ်းနဲ့ချက်အဲ့ဒါပထမကြွားတာကိုကြွားမှန်းသည်ဆက်တာလှမ်းတာလှမ်းမှန်းသည်အောက်ချတာချမှန်းသည်ကြွားတယ်ပထမဟောဘယ်လမ်းနဲ့အတိညာလမ်းနဲ့အတိဗရဏနဲ့သူတော့မှတ်လို့ရပြီကြွားတယ်ချတယ်ကြွားတယ်ချတယ်ပစ္စုပန်မှာဒီမှာပဲစိတ်ထားအတိကအာယုန်ကြီးဘာဘောမတူအာယုန်နဲ့မလိုက်နဲ့မှန်ပါဗျာအာယုန်နောက်ကိုပါဘာဖြစ်ပြူကြွားတာဘာဖြစ်တော့လဲမသိအာယုန်နောက်ကိုမလိုက်သေးနဲ့ဟောပစ္စုပန်မှာဒီကြွားသေးလှမ်းသေးမှာကြည့်အဲ့ဒီကြွားတယ်ချတယ်ချိတယ်တိတယ်မှာသူတော့မှတ်လို့ရလာပြီဆိုကြွားတယ်လှမ်းတယ်ချတယ်ဟောကြွားရင်လည်းကြွားတယ်လှမ်းရင်လည်းလှမ်းရင်ဆိုင်ရင်လည်းဒါချာဟိုတမတ်တမာတိပိုင်းဆိုင်ရတမာတိချုံလာဟုတ်လားကြွားစားကြွားလဲကြွားဆိုနှမ်းစားနှမ်းလဲဆန်းဆိုချမ်းစားချမ်းစားတမာတိထုံထုံနဲ့လောက်တာပြီးရင်သူ့ကိုမမနဲ့ကြွားတာဆန်းတာမင်းသားကြွားရင်နဲ့စီပေါ်လာကြွားသည်စီကြွားသည်ပြစ်သွားတာလေးဟောခဏလေးကြွားဖို့ကြံရတဲ့ကြွားလာတဲ့စိတ်စိတ်ကလေးဟာကြွားတဲ့ကမရှိတော့ဘူးမရှိတာကိုမြင်အောင်ကြည့်အရှိမှမရှိတာကိုမြင်အောင်ကြည့်လှမ်းရင်နဲ့စီပေါ်လာလှမ်းတဲ့ကမရှိတော့အော်လှမ်းရင်နဲ့စီပေါ်ပြီးမရှိတော့ပါလားမရှိတော့ဖြတ်ခနဲ့ဖြတ်ခနဲ့ဖြတ်ခနဲ့ရေခနဲ့ရေခနဲ့ဒီဒီခြေတော့အမူရရှေ့ကိုတိုးသွားတာခြေတော့ကြည့်လို့မမြင်တဲ့သဘောလေးကိုကြည့်ခြေတော့ကိုမကြည့်နဲ့သဘောလေး
တရေးကြီးနဲ့ရွေးရှားသွားတဲ့သဘောလေးဟုတ်တယ်လားကြွလာတဲ့ဟောကြွလာတဲ့တဖြည်းကြွတယ်လားရေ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 းအနည်းဆုံး၄၅ချက်လောက်ကိုကြွတဲ့အခါ၄၅ချက်လောက်မှရေးကနေရေးကနေရေးကနေအပေါ်ဆောင်သွားတာရေးကနေကဖက်ကနေပထမကြွလာတဲ့သဘောလေးဒုတိယမဟုတ်ဘူးဒုတိယနေတက်တယ်မဟုတ်ရေးကနေရေးကနေပြီးတိဖြစ်ဖြစ်သွားတာလေးကိုအဲ့ဒီသဘောလေးကိုကြည့်ထားနောက်တဲ့အခါလဲဒန်းတို့အယံမလန်းနဲ့ဒီပြေးလေးနဲ့ရေးဖြည်းဖြည်းတဖြည်းဖြည်းလမ်းသွားတယ်လမ်းသွားတဲ့အခါမှာရေကနဲ့ချို့တူးတူးတော်သဘောလေးကဖြစ်ချုပ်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 သွားတာလေးအောက်ကိုရှာလိုက်တဲ့အခါမှာလည်းရေကနဲ့ချုပ်ချုပ်သွားတာလေးကိုသဘောလေးအဲ့ဒီသဘောလေးကနာမြင်ဒီချိန်မှာရှည်လန်းလန်းတဲ့အခါမှာတရားကိန်းသွားတယ်ဖြစ်ဖြစ်တဲ့သဘောမြင်နေရင်းနဲ့လက်ကျင်တဲ့ကဆူလာနာကမထင်မြင်ခြင်းဝင်အထိုင်တာများတဲ့ဩငါထိုင်တာများတယ်လေဆင်းရမှတ်လိုက်ဦးမှာဆိုတော့ဖြစ်ဖြစ်တဲ့မရှိဘူးပိုင်းမနဲ့တလန်း၂လန်း၃လန်း၅လန်း6လမ်းက9လမ်းကိုလှမ်းလိုက်တဲ့အခါမှာတေးဖြစ်ဖြစ်တော့မြင်းနဲ့တိုင်းသူခြေတန်းနေအောက်ကိုမကြခင်ကလေးမှရဟန္တာဖြစ်သွားတာသုံးမဲ့တော့၄မိနစ်လေးဖို့ဆက်ပြီးတော့ဖြတ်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 တော့တော်တာပါတော်တာကအနာကရဟန္တာရှင်းရှင်းဖြစ်သွားတာ9လမ်းမြောက်မှာရဟန္တာဖြစ်သွားတာသာတာကလေးဒီစင်ကြံဟာကမ္မဋ္ဌာန်းဖြစ်ရသို့တော့စင်ကြံကဘယ်လိုဖြစ်လာတော့တမာတိထူထောင်လာတချို့ကစင်ကြံနဲ့သွားတယ်လမ်းနဲ့ရှာတယ်ခီးတယ်လောင်းလိုက်အချိန်ကုန်ရောတရားစခန်းတစ်ခုလုံးမှာကြွားတယ်လမ်းနဲ့ကြွားစားကြွားလဲကြွားဆိုးလမ်းစားလမ်းလဲလမ်းဆိုးဘယ်တော့ပဲဖြစ်ပြီးရောဒါပြီးရောညံမပေါ်ဘူးဒါသမထိတမထပိုင်းတာကြွားတယ်လမ်းနဲ့ချတယ်မဲ့တမထပိုင်းကြွားသီးပြစ်သွားတာမြင်ရမယ်လမ်းသီးပြစ်သွားတာမြင်ရမယ်အောက်ချသီးပြစ်သွားမယ်ခြေခနဲ့ခြေတရိပ်နဲ့ဖြစ်ဖြစ်သွားတဲ့သဘောလေးကိုညံလေးနဲ့လိုက်ပြရမယ်ပထမပိုင်းမှာတော့ဒါ၄၅ရက်အတွင်းမှာတော့ကြွားတယ်လမ်းနဲ့အတိအကျမှတ်သွားမယ်ကျင်ရလာပြီဆိုရင်တကြွတာလမ်းနဲ့ချတာမှတ်စရာမလိုဒီပြောင်းလဲမှုလက္ခဏာဖြစ်ဖြစ်တဲ့သဘောလက္ခဏာကိုညာနဲ့မိအောင်မှတ်ဟာဆိုစဉ်းညာမှတ်ရင်တရားကိန်းလာမှန်ပါရန်နေရင်လည်းပထမရက်တယ်ရက်တယ်လက်ကလေးကိုပိုင်ပြီးတော့ရက်တယ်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 ပထမတိတော့ဒီပြီးတော့မှဖောင်းနေပိနေမှတ်တယ်ဖောင်းနာလေးပေါ်တာဒီဖောင်းနာလေးဖောင်းနာလေးပေါ်လဲဖြတ်ခိုင်းကြောက်တော့လဲဖောင်းနာပိနေတာကို9မိနစ်ဆံပြီးတော့အချိန်ယူယူတော်တော်လေးရလာပြီဆိုရင်ဖောင်းနေပိနေကိုတိတ်မှတ်စရာမလိုဖောင်းနာလေးပေါ်လိုက်ဖြတ်နဲ့ချုပ်သွားလိုက်ပိန်နာလေးပေါ်လိုက်ချုပ်ပေါ်သွားလိုက်ဩဖောင်းနာလေးပေါ်ပြီးတော့သူပေါ်ပြီးတော့သူပျောက်သွားပါလားပိန်နာလေးကတော့သူပေါ်ပျောက်သွားပါလားဩပေါ်လိုက်ပျောက်လိုက်ပေါ်လိုက်ကတော့ဟိုဟိုတော့သူပေါ်ပြီးတော့သူချုပ်ပေါက်နေတာကိုလို့လမ်းလို့မတ်တက်ရက်နေရင်းနဲ့ဖောင်းနာပြင်းသဘောလက္ခဏာမြင်ရင်းနဲ့ဖြစ်ဖြစ်မြင်နေတယ်ဝင်လို့ထွက်လေမတ်တက်ပေါ်တာမတ်တက်ရက်နေရင်းနဲ့ဝင်လေထီထီပြစ်သွားတာထွက်လေထီထီပြစ်သွားတာဩဖြစ်ဖြစ်နေမြင်နေတာမတ်တက်ရက်နေတရားရသွားတာညည်းကြည့်တာကတော့ညံတတိနဲ့ညံနဲ့ကိုအများနဲ့တွေ့တာကိုညည်းကြည့်နော်ဟုတ်မှန်တော့ပဲတတိတိတော့အားကောင်းပါရဲ့တမာတိပိုင်းဆိုင်အားကောင်းပါရဲ့ညံကထိုးထင်းပြီးတော့ဖောက်ထင်းပြီးညံမပုတ်ပြတဲ့အခါကျတော့တရားကမကိမ့်မဲ့တမာတိနဲ့အချိန်များတော့ပြင်အဲတရားကြီးကခြေတောင်ရောက်လို့ပါလိမ့်ကဲမရောက်ပဲနဲ့ရန်နေတဲ့အချိန်ကစိတ်တော့အလွန်ချမ်းသာစရာတွေအများကြီးဖြစ်လာတယ်စိတ်ကတော့တမာတိကောင်းတဲ့အခါအလွန်ချမ်းသာပြီးနေတဲ့ထိုင်နေချမ်းချမ်းသာသာပြီးတမထချုပ်သားလာချုပ်ရင်လည်းတမထချုပ်ချိုးပြီးခဏခဏချုပ်နေတယ်ဒါပေမဲ့ညံကအဲ့ဒီကိမှာညံသွင်းပေးရထားတဲ့ခါလဲညံသွင်းပေးရထိုင်တဲ့ခါလဲညံသွင်းပေးရသွားတဲ့ခါလဲညံသွင်းပေးရဘာလို့တကူရေချိုးတော့မယ်ဆိုတော့ရေခွက်လေးကန်ညင်တာလေးဒီကန်ရက်စီကန်တဲ့ခါမဟုတ်တော့ကန်ညင်တဲ့စီဒီကန်တဲ့ခါတစိကန်ညင်တာတစိပထမစီချုပ်ချုပ်ဒုတိယစီရောက်ဟောဒါဆိုရေခွက်လေးလှမ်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 းရေကနေရေနဲ့တော့ရေခွက်ဒီကန်နေရေကန်နဲ့လှမ်းတာဒီတင်းရင်းနဲ့ဖြတ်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 တစ်ဖက်ဖြတ်ဖြတ်နေတာမြင်ရမှန်ပါဗျာပြီးတော့ရေလေးခတ်လိုက်တဲ့ခါជីជីမြင်မြင်တော့မြင်ရမယ်ခမ်းမြမယ်လို့လည်းခမ်းမြမယ်မြင်နေဖြတ်ဖြတ်တဖြတ်ဖြတ်ပြင်ရဒီလောင်းချလိုက်တဲ့ကလည်းအော်လောင်းလောင်းလေးဒီပန်နွေးနွေးလေးအေးပြီးတော့အော်ပြောင်းလဲသွားပါလားဟောပူတာသည်အေးသွားတာပူတာကလည်းအေးတာတစ်စိဒီတဟွန်တမဟုတ်ပြီးလောင်းလဲလောင်းတိုင်းမှာအော်တခုစီချုံနေပါလားချုံနေပါလားတခုနဲ့တော့မတူတတ်တော့မတူတတ်သဘောလေးကိုမှရေချိုးနေကြီးတက်ရင်းနဲ့အဲ့လိုအမောင်းလေးနိုင်ရင်တရားကြီးအဲ့ဒီချိန်မှာတရားကျင်းသွားတယ်ရေချိုးရင်းနဲ့တရားရသွားတယ်ကြီးတာပါလေတတိနဲ့ညံတတိကိုညံနဲ့ပါပြီးတော့နေနော်ဒီနေ့အဲ့လိုကြီးသွင်းနေတဲ့အချိန်မှာအာယုံကဒေသွင်းရောက်သွားရင်ပြန်မလိုက်အာယုံကအော်စိတ်ကူးတယ်စိတ်ကူးတယ်အာယုံမစောင့်ကြည့်ရမလားအဲ့ဒီအာယုံမကြည့်နဲ့ဒီမှာကြီးသွင်းတယ်ဒီမှာသဘောလေးကိုပြန်ကြည့်ကြီးသွင်းတဲ့သဘောလေးကိုပြန်ကြည့်ထိုင်တာလေးရောထားတာလေးပစိုးလေးလှဲတာလေးကစတမင်လေးလှဲတာလေးကစအညီလေးလှဲတာလေးကစအမူရာတိုင်းအမူရာတိုင်းမှာတတိထားမှန်တိုင်ရင်ကိုကောင်းတာပေါ့အဲ့ဒီတမတ်လေးထားနေတမတ်ကကြီးသွင်းများသွားတာပေါ့တရားဆိုတာကအငဲငယ်သောအချိန်မီညားသွားကြီးသွင်းအောင်များသွားတယ်လုံချမ်းမှုကတမနဲ့နဲ့မနဲ့အင်းဒီသဘောလေးလှုပ်ရှားနေတဲ့သဘောကိုကြည့်ရမယ်လှုပ်ချက်တော့ဖ
ဖက်ဖက်တဖက်ဖက်ပြောင်းလဲသွားတဲ့သဘောလေးကြာတစ်ခါကလေးအာယုံဝဝင်ဒီဘေးနေရာကိုရောက်နေအဲ့ပေါ်ရောက်တော့ရောက်ပြန်သေးလဲဩဒီဘေးပြန်ပေါ်သွားမှာဩစိတ်ကူးနေပါလားစိတ်ကွင်းဩစိတ်ကူးတယ်စိတ်ကူးတယ်စိတ်ကူးသုံးချက်လာမှလဲပြန်ပါထွက်နေဩစိတ်ထွက်နေပါလားပြန်ခေါ်လိုက်စိတ်ကူးလက်ရှိလို့ပြန်လဲလက်ရှိပြန်လို့ပြစုပါလို့ကိုလို့ဟောပါဖြစ်ခဲ့ပြန်အာယုံမတွေ့နဲ့ပြေးသွားရင်နှခါနှခါပြန်ပေါ်လာလို့ဝင်ရတယ်ပေါ့အလေးချင်းများလာတဲ့ပုံငြိမ်သက်မှုရတာနားလည်အောင်ကြည့်ရအောင်အဲဟုတ်ပါကျတော့ကျေးဇူးကြီးလာပါဆရာဆရာတော်တို့ဘယ်တော့ဒီလူပါတဲ့အကျိုးအကြောင်းဆိုပြီးတော့မဉ္ဇဉ်ပုံရဲ့ထောက်ကူရပါသေးတာအဲဆရာတော်အဲ့နောက်ဆုံးအနေနဲ့အဲ့ဒီဘရူနာရပုံကိုဆရာတော်ဆရာတော်ဘာမှမကြည့်ပါသေးလေဆရာနောက်တော့စဉ်းစားပြီးမယ်နော်ဒီနေ့ကတော့အချိန်မလွယ်တော့မမပြားမမအဲဘုနာရဲ့ပုံကိုရလည်းဆရာတော်ဘုရားတည့်ရဲ့တရားကိုအားထုတ်နေပါလေအဲဆရာတော်ဆရာတော်မြတ်တာပို့ပေးပါအဲပေါ့မမပြားဘုန်းနဲ့တပည့်တော်အမေကဆရာတော်သာသနာပြုဖို့ဆိုတော့တပည့်တော်ပြေးလိုက်ပါတယ်ကျော်ဒီရက်ကပါတိုင်တော့နိုင်စပ်ဆရာဘုရားစီစာအိုအက်ကက်နော်ဟောလေအဲ့ဆိုရအဲ့ခိုင်ခိုင်လိုက်ဆိုအရှင်ဘုရားအားလုံးလိုက်ဆိုအရှင်ဘုရားတပည့်တော်တို့သည်ဆင်းရဲခတ်သိဆင်းရဲရမှာမြတ်နိဗ္ဗာန်ကိုညီတန်တောင်းတာပြီးအရှင်ဘုရားဤသာသနာပြုရ၌သာသနာပြုရအတော်နေရာတွင်သောသောနေရာအသုံးပြုနေရန်အသုံးပြုနေနဝကာမကိုနဝကာမထူတန်းပါ၏ထူတန်းပါ၏အရှင်ဘုရားတို့သည်အရှင်ဘုရားတို့ချမ်းသာစွာစိတ်ချမ်းသာစွာဝိနည်းတော်နှင့်အညီဝိနည်းတော်သာသနာပြုတော်မူပါသာသနာပြုတော်မူပါဤကုသိုလ်ကြောင့်ဤကုသိုလ်ကြောင့်ဝိနည်းတော်တို့သည်ဝိနည်းတော်တို့ကိုဤချမ်းသာခြင်းကိုဤချမ်းသာခြင်းစိတ်ချမ်းသာခြင်းကိုစိတ်ချမ်းသာဤထာဓမ္မဤထာဓမ္မခံစားရ၍ခံစားရ၏ဤဘဝဤဘဝဤခန္ဓာဤခန္ဓာဤသာသနာတွင်မှာဤသာသနာတွင်မှာတရားမြတ်ကိုတရားတို့တရားမြတ်မြန်သောသိညာဖြင့်မြန်မြန်သောသိညာမျက်မှောက်ပြု၍မျက်မှောက်ခံစားရပါလို့ခံစားရပါလို့ရှင်ဘုရား